အလုံးပဲနှလုံးစေဝံငင်းချမ်းစွာထားပြီးတော့တရားဓမ္မများဟောကြားနာကြားကြည်ညိုကြအောင်ဒီကနေ့မြတ်စွာဘုရားဤသာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရေ1385ခုနှစ်နတော်လန်ဆက်တည်ရည်နီညာမကွေးတိုင်းဒေသကြီးမကွေးမြို့မကွေးဆရာတော်ဘုရားကြီးဥစည်းတည်ထောင်တော်မူခဲ့သည့်ကရုဏာရှင်များနာရေးကူညီမှုအသင်းကြီး၏ဆက်တနှစ်ပြည့်ဓမ္မပူဇာသဘင်အဖြစ်ဖြင့်ဆင်နွှဲကျင်းပရာမှာဒီကနေ့ညဓမ္မဒါနတရားအလူအမတဒါနအမြတ်နိဗ္ဗာန်အမှုကိုကြည်ပြုစွာပြည့်လူကြသည့်ကောင်းမှုကုသိုလ်ရှင်များကတော့မေတ္တာရှင်ကိုဦးအဖွဲ့မှမတည်ပြီးတော့လူရန်နဲ့ဓမ္မသဘင်ပွဲမှာဒီနေ့ညတရားအမှုခံမှုရန်အတွက်ရောက်ရှိလာကြတဲ့အာလုံးသောတန်တရဇွေတော်မျိုးတော်ပေါင်းတို့အားဝိမာနဝိထုပေတာဝိထုမှလာတဲ့ဗုဒ္ဓကိုယ်တိုင်ဟောကြားဆုံးမတော်မူခဲ့တဲ့ဂါထာနှစ်ပုဒ်ကိုအစီကံပြုပြီးတော့လူတိုင်းလူတိုင်းနဲ့တက်ဆိုင်တဲ့တရားတစ်ပုဒ်ဖြစ်တဲ့စောင့်ကြူလျက်ပါလို့အမိပေးထားတဲ့တရားဒီနေ့ညဟောကြားနာကြကြည်ညိုကြအောင်လူတိုင်းလူတိုင်းနဲ့သက်ဆိုင်တဲ့တရားတစ်ပုဒ်ဖြစ်သောစောင့်ကြိုလျက်ပါတဲ့ပြောကြည့်ပါဦးစောင့်ကြိုလျက်ပါဗျာအရုပ်ရှင်တဲ့တကွာအာလုံးသောသူတော်ကောင်းကြီးဟာဘယ်ကကြိုမယ်လို့သာမသိကြတာလူရင်းချုပ်ပြောရင်တော့ကောင်းတဲ့နေရာကပဲကြိုမလားမကောင်းတဲ့နေရာကပဲအကျိုးစုခံရမလားဆိုတာကတော့မိတို့ပြစ္ဆုတ်ပံလုံနေတဲ့အလုပ်ပေါ်မှာမူတည်ပြီးတော့အကျိုးစုခံရမှာပေါ့ဟုတ်လားကြီးမှန်ပါဗျာတရားတပွဲလုံးဟာအကျိုးစုလွတ်မဲ့လူရဲ့လူရှိလားမှန်ပါဗျာတဏှာရာကတော့ကျူနေမှာပဲနော်မှန်ပါဗျာအဲ့ဒါလေးသတိပြုအားမဲ့ဒုသာသနာနဲ့ကျုံအတိညာရှိတဲ့လူဘဝရတဲ့အခိုက်အမတန်မှထူးမြတ်တဲ့ဘဝကြီးရထားကြတာဟုတ်မကောင်းတဲ့နေရာကအကျိုးစုမခံကြရအောင်ကောင်းမြတ်တဲ့နေရာကနေအကျိုးစုခံနိုင်တဲ့ပုံကူမျိုးတွေဖြစ်အောင်အချိန်မီအခါမီပေါ့လေကြိုတင်ပြီးတော့တတိတရားလက်ကင်ထားပြီးတော့ကြိုးစားနိုင်ကြစီကိုအတိညာဏ်ပြီးတဲ့အနေအားဖြင့်ဒီနေ့ညဆွေးနွေးတင်ပြအကြံပြုကျေးဇူးဆက်အတိညာဏ်ပြီးမဲ့တရားကကြိုကြည့်ပါအောင်ဗာတရားတဲ့စောင့်ကြိုလျက်ပါတဲ့ဟုတ်လားကြီးမှန်ပါဗျာအဲ့တော့ဒီတရားတော်ဒီနေ့ညဟောနာကြီးညူကြမှာဖြစ်တဲ့အတွေ့တရားတော်မဟောကြသေးခင်တရားတော်မနာကြသေးခင်တရားတော်ဤပိုင်းရှင်ဖြစ်တော်မူသည့်အစဉ်တရားဂုံပေါင်းခတဲ့သုံးလောကထွတ်တာသမ္မာသမ္ဗုဒ္ဓသဗ္ဗညုမြတ်စွာဘုရားအားရှိဥစွာရှိခိုးကြမယ်အာလုံးပဲလက်အုပ်ကိုယ်စီပြင်ပြီးတော့မြတ်ဗုဒ္ဓရဲ့ပုံတော်မှာအရဟံစတဲ့ဂုံလေးတွေထင်မြင်လာအောင်အာယုံယူပြီးတော့ညီညာဖြဖြာဝစီပနာမဖြင့်နမောတတ္တသုံးချိန်ရွတ်စု၍ဘုရားရှိခိုးကြစုနမောတတ္တရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တအလုံးအာယုံပြုပြီးတော့လိုက်ဆိုပူဇော်ထိုင်ညာ
တရားသိမြင်မြတ်ဖုံးရှင်ကိုကြည်လင်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာပူဇော်ထမ်းညာတရားသိမြင်မြတ်ဘုံရှင်ကိုကြည်လင်မြတ်နိုးလက်ဆုံးမို့ရှိခိုးပါဤဖရာပူဇော်ထမ်းညာတရားသိမြင်မြတ်ဘုံရှင်ကိုကြည်လင်မြတ်နိုးလက်ဆုံးမို့ရှိခိုးပါဤဖရာသာဓုခေါ်လိုက်တရားမဟုတ်ကြသည်တရားမနာကြသည်ခင်တရားတော်ဤပိုင်ရှင်ဖြစ်တော်မူသည်အစဉ်တရားဂုံပေါင်းခတဲ့သုံးလောကထွဋ်ထာသမ္မာသမ္ဗုဒ္ဓသဗ္ဗညုမြတ်စွာဘုရားအားရှိခိုးပူဇော်ကရောကြပြီးပြီဖြစ်ပါသောကြောင့်30ထဲပဲမေတ္တာဘာဝနာကုသိုလ်ဒုစီးပူရယူကြရအောင်အာလုံးအာယုံပြု၍လိုက်ဆိုပါဗုဒ္ဓမြတ်စွာသာသနာသာသနာယောင်ဝနေထဲ့လင်မာစီယောင်ဝနေထဲ့လင်မာစီတို့မျိုးတွင်မှာတို့မျိုးတွင်မှာသာသနာသာသနာယောင်ဝနေထဲ့လင်မာစီယောင်ဝနေထဲ့လင်မာစီတို့နေတွင်မှာသာသနာသာသနာယောင်ဝနေထဲ့လင်မာစီယောင်ဝနေထဲ့လင်မာစီတို့ရင်တွင်မှာတို့ရင်တွင်မှာသာသနာသာသနာယောင်ဝနေထဲ့လင်မာစီယောင်ဝနေထဲ့လင်မာစီတို့သာသနာတို့တရားတို့တရားတို့မှာတာဝန်ရှိပါစေတို့မှာတာဝန်ရှိပါစေသာသနာအတွက်တို့ဆောင်ရွယ်ထမြဲညီညာရှိပါစေလုံးစုံများစွာတတဝါတတဝါချမ်းသာကိုစီမြဲပါစေချမ်းသာကိုစီမြဲပါစေသရှိကျမ်းမာသရှိကျမ်းမာစိတ်ချမ်းသာစိတ်ချမ်းသာလူရချမ်းသာပြည့်ပါစေလူရချမ်းသာပြည့်ပါစေမရှိဆိုညာသူစကားသူစကားမကြာရသည်ဖြစ်ပါစေမကြာရသည်ဖြစ်ပါစေအလှရေစေအလှရေစေနေတိုင်းဆဲနေတိုင်းဆဲလည်းနဲ့မကွာရှိပါစေလည်းနဲ့မကွာရှိပါစေနှလုံးစိတ်ဝမ်းကျင်ကလန်မနွမ်းသာဝရရှိပါစေအလုတ်ကိုစီဒီမတိကျန်စီထမြောက်ကြပါစေသဗ္ဗိတိယောဝိဝဇ္ဇန္တုသောကောရောဟောဝိနတတု
မာတိဘဝွန်တွန်တရာယသူဟိဒီကာယူဘောဘဝသဗ္ဗိတိယောအလုံးစုံသောဘိဥပဒဝောတုတိဝိဝုဇန္တုရှောင်းလွဲပြောက်ပြဲကြပါစီကုန်သောကောသာသောကတရားသည်၎င်းရောကောသာကအနာယောဂသည်၎င်းဝိနတတုပြောက်ပြဲပါစီအန္တရာယအလုံးစုံသောဘိဥပအန္တရေပေါင်းတို့သည်မာဘဝန္တုမကြမရောက်ကြပါစေကုန်လင်ဒုခိဒုခိတာကိုစိတ်နှံဖြာကျမ်းမာချမ်းသာဝန္တာလမ်းဖြာခြင်းရှိကြကုန်သည်ဖြစ်၍ဒီဃာယုဃအသက်ရာတန်ကိုကျော်လွန်နိုင်ကြကုန်သည်ဘဝတုဘဝန္တုကောင်းစွာမသွေပြင်းမြောက်တော်မူနိုင်ကြပါစေကုန်သတည်ဒီအလုံးမေမိမိလူရဲ့ကျမ်းမာရေးကိုဦးစားပေးသည့်အနေအချင်းမြတ်တာသက်တာသည်ချမ်းသာသည့်အရိယာပုံများဖြင့်ထိုင်ပြီးတော့တရားတော်ကိုယူသည်လေးစားစွာဖြင့်အာယုန်တစ်ပါးစိတ်မသွာကြစီပဲနဲ့မှတ်မှတ်သားသားနာကြတော်မှန်ကြပါပြီဒီကနေ့မကွေးမျိုးမကွေးဆရာတော်ဘုရားကြီးဦးစီးတည်ထောင်တော်မူခဲ့သည့်ကရုဏာရှင်များနာယေကူညီမှုအသင်း၁၇နှစ်ပြည့်ဓမ္မပူဇာတပင်မှာဒီနေ့ညမတည်ပြီးတော့လှူဒါန်းကြတဲ့ဓမ္မဒါနကောင်းမှုကုသိုလ်ရှင်များတော်မေတ္တာရှင်ကိုယ်ဖွဲ့မှမတည်လှူဒါန်းတဲ့ဓမ္မသဘင်ပွဲမှာတရားအလူခံမှုရန်အတွက်ရောက်ရှိနေကြတဲ့အားလုံးသောတန်တရာဆွေတော်မျိုးတော်ပေါင်းတို့အားဘုန်းကြီးများဒီနေ့ညဆွေးနွေးတင်ပြအကြံပြုကျေးဇူးဆက်အသိဉာဏ်ပေးမဲ့တရားကဘာတရားလဲလူတိုင်းလူတိုင်းနဲ့တက်ဆိုင်တဲ့တရားလေးတစ်ပုဒ်ဖြစ်တဲ့စောင့်ကြူလျက်ပါလို့အမိပေးထားတဲ့တရားစတင်ပြီးတော့ဟောကြားနာကြားကြီးညူကြအောင်နော်အဲ့တော့ဘုရားရှင်ကိုရောမြတ်နှုတ်တော်ဟာထုတ်ပြီးတော့ဟောခဲ့တဲ့ဂါထာလေးနှစ်ပုဒ်ရှိပါအဲ့ဒီဂါထာနှစ်ပုဒ်ကိုအစီအကံပြုပြီးတော့ဒီညအလုံးစုံသူတော်ကောင်းသူအားဆောင်ကျူလျက်ပါလို့အမိပေးထားတဲ့တရားဖြင့်ယေရှုဆက်မှာဖြစ်ပါတယ်။ဒါကြောင့်ဘုရားကိုယ်တိုင်ဟောခဲ့တဲ့ဒေသနာနှစ်ပုဒ်ကိုရှိပိုင်းကအာယုံပြုကြည်ညူရင်းဖြင့်တရားပွဲစကြမယ်။စိရဘဝသိံပုရိသံဒူရာတောသုထိမာဂတံญาติမိတ္တာသူဟိဇာစအဘိနန္ဒံတိအာခတံစိရဘဝသိံပုရိသံဒူရာတောသုထိမာဂတံญาติမိတ္တာသူဟိဇာစအဘိနန္ဒံတိအာခတံစိရဘဝသိံမိဘညာတကားဆွေရင်းရှာနှင့်ကြာမြင့်စွာခွဲခွာ၍နေခြင်းရှိသောပုရိသံမိမိနှင့်ဆွေမျိုးသားချင်းတော်ဆက်တဲ့တစုံတယောက်သောပုဂ္ဂိုလ်ကိုညာတိသာမိဘဖမ်းဘဲနှစ်ဦးနှစ်ဖက်မှတော်ဆက်ကြတဲ့ဆွေမျိုးတို့သည်၎င်းမိတ္တာစသွားအတူလာအတူကြည်ယူခရေယသူမျှရွှင်ပြောအပေါင်းအဖော်မိတ်ဆွေတို့သည်၎င်းသူဖြင့်သာသာတဥတဥကြည်နူးရှိခင်အကျွမ်းဝင်ခြင်းရှိကြတဲ့ပုဂ္ဂိုလ်တို့သည်၎င်းအာဂတံဒီရှင်ဉ္ဇံသာသာအပြင်ပြန်ပြီးရောက်ရှိလာပြီးဟူ၍အဘိနန္ဒံဒီယထာဝံပန်းတသာအာဖြင့်ကျူဆူပြီးတော့မှနှုတ်ဆက်ကြသလိုတဲ့ဘုရားရှင်ကိုရောမြတ်ကြီးဒီစေတနာတော်ကိုဗာရာဏသီမြို့ရဲ့အနီးတဲ့မိဂဒါဟုံတော်
ဗာရာဏသီမြို့ရဲ့အနိဗ္ဗာန်တော်တဲ့အဲ့ဒီမိဂရံတော်ရဲမှာဆောက်လုပ်ထားအပ်တဲ့မဟာဝိဟာရတဲ့ကြွကြည့်ပါဦးဘာကြောင့်လဲမဟာဝိဟာရအမိရတဲ့အကြောင်းတိုက်တော်ဤမှာသတင်းသုံးစဉ်အခါကဟောခဲ့တဲ့ဒေသနာဟုတ်လားဟိဗာရာဏသီမြို့ရဲ့အနီးနားမှာရှိတဲ့မိဂဒာဟုံတော်တဲ့အဲ့ဒီတော်ရဲမှာဆောက်လုပ်ထားအပ်တဲ့မဟာဝိဟာရကျောင်းပြောသမားဘာကျောင်းလဲအဲ့ဒီကျောင်းတိုက်တော်မှာဘုရားမြတ်စွာသတင်းသုံးစဉ်အခါကဟောခဲ့တဲ့ဒေသနာအဲ့တော့ဘုရားရှင်ကိုရိုမြတ်ဟာသတ္တဝါတွေကိုတရားဟောပြီလို့ဆိုရင်နာလေလွယ်အောင်ပေါ့ဘာလွယ်အောင်လဲနာလေလွယ်အောင်တနည်းအားဖြင့်ပြောရင်သိတာမြင်တာအောင်ဥပမာဆောင်ပြ၍ဟောတော်မူတယ်ဘာဆောင်ပြဟောလဲဥပမာဆောင်ပြပြီးတော့ဟောတယ်ဆိုတာနာလေလွယ်အောင်လို့ပြောပါအောင်ဘာဖြစ်အောင်ခုဒီဒေသနာတော်မှာလေဖယားမြတ်စွာကအလုံးသောတရားနာနေကြတဲ့သတ္တဝါတွေနားလည်နိုင်ကြစီဘူးဥပမာအရင်ဆုံးဆောင်ပြတော်မူ၏ဟုတ်လားဤဖယားပြလိုက်တဲ့ဥပမာကမိမိတို့တည်းတွေမိမိတို့ဇာတိချက်ကြွေမွေးရမည်ဖြစ်တဲ့နေရာကနေပြီးတော့တခြားဝေးလံတဲ့မြို့ကြီးရွာနိုင်ငံဒီမှာအကြောင်းအမျိုးမျိုးကြောင့်ပေါ့စီးပွားရေးကြောင့်ပဲဖြစ်ဖြစ်ပညာရေးကြောင့်ပဲဖြစ်ဖြစ်ဝန်ထမ်းမှုလို့ပဲဖြစ်ဖြစ်လူရင်းရှုပ်လိုက်တော့အကြောင်းအမျိုးမျိုးကြောင့်ဒါကြောင့်လေတခြားဝေးလံတဲ့အရတ္တိသတွေမှာ9နှစ်6နှစ်9နှစ်စသည်အားဖြင့်နှစ်တည်ကြာပြီးတော့မိမိတို့လုံဆောင်စရာလုပ်ငန်းဆောင်တာကိစ္စတွေပြီးမြောက်လို့မိမိရဲ့နေရပ်ကိုပြန်ပြီးတော့ကြံကြံမှားမှားနဲ့ပြန်လာပြီးဆိုရင်မိမိနေရပ်မှာရှိနေကြတဲ့ဆွေတွေမျိုးတွေအပေါင်းအဖော်တွေကဝမ်းပန်းတသာအဖြင့်မကြိုဆိုလိုက်ဘုမောင်လေးတော့လာပြီတို့အကူတော့လာပြီတို့ဆွေမျိုးတွေတော့ပြန်လာပြီဆိုပြီးတော့ဝမ်းပန်းတသာအဖြင့်ကြိုဆိုကြတယ်ဟုတ်လားဟိတို့ကဘာလုပ်ကြဘယ်လိုကြူတာလဲဝမ်ပန်းတသာလေးတို့ထဲဦးမှာဗောမြတ်တို့သာလေဘလူကျူမမသိပဲဖြစ်ဦးမယ်ဟုတ်လားဤဝမ်ပန်းတသာအဖြင့်ကျူစုကြသည်ဟုတ်လားဤအဲ့ဒါအခုသူတော်ကောင်းတို့နားလိုက်တဲ့ဂါထာရဲ့အဓိပ္ပာယ်ကအဲ့ဒီသဘောရှိဟုတ်လားဤနားလည်အောင်ပြန်ပြောမယ်ဆိုရင်မိမိတို့ကမကွေးမှနေတယ်ဆိုရင်ဒီမကွေးရနေပြီးတော့တခြားမြို့ကြီးရွာနိုင်ငံတွေမှာသွားပြီးတော့အကြောင်းအမျိုးမျိုးကြောင့်ပေါ့ဇီဝရေးပညာရေးစတဲ့အကြောင်းတွေအမျိုးမျိုးကြောင့်နှစ်တည်များစွာကြာပြီးတော့မိမိတို့လုပ်ငန်းဆောင်တာကိစ္စတွေအားလုံးပြီးမြောက်တဲ့အခါမှာကြံကြံမာမာနဲ့မိမိနေရာဖြစ်တဲ့မကွေးကိုပြန်လာကြပြီဆိုရင်မိမိနေရာမှာရှိနေတဲ့မိတွေဖားတွေဆွေတွေမျိုးတွေဆိုတာမရှိဘူးလားအဲ့ဒါတနေတကြီးရနေပြီးတော့နေပေါင်းများစွာခွဲခွာပြီးတော့ဝမ်းပန်းကြံကြံမာမာနဲ့ပြန်လာတဲ့မိမိနဲ့ဆွေမျိုးသားချင်းတော်ဆက်တဲ့ပုဂ္ဂိုလ်ကိုကြံနေတဲ့ပုဂ္ဂိုလ်တွေကဝမ်းပန်းတသာအားဖြင့်ဘာလုပ်ကြသလဲအဲကျူစုကြသလိုတဲ့ဖရာဒါဥပမာအရင်ပြောလိုက်တာနော်အဲ့ဒီဥပမာလေးအတိုင်းပဲတဲ့
တထေဝကတပုံညာမိအတ္တမလောကပရာဂတံပုံညာနိပတိကနံတိပိယံညာတိဝအာဂတံဘိက္ခဝေပရိသတ်၄ပါးရှင်းသားရှိသမီးတို့တထေဝထိုး၅ယခုပြဆိုအပ်သည့်ဥပမာအတိုင်းသာလျှင်ဖျားပြခဲ့တဲ့ဥပမာလေးမှတ်မိတယ်နော်အဲ့အဲ့ဒီဥပမာအတိုင်းသာလျင်ကတပုံညာမိလူပြီးမှမသေးသေးခင်တုန်းကလူပြီးမှဘာမဖြစ်တုန်းကမိမိတို့ပြုလုပ်ထားအပ်တဲ့ကောင်းမှုကုသိုလ်မှန်သမျှတို့သည်မိမိတို့မသေးခင်ပြုလုပ်ထားကြတဲ့ကောင်းမှုကံမကောင်းမှုကံတွေဆိုတာမရှိဘူးလားမရှိပါဘူးအဲ့ဒါကိုဘုရားပြောနေတာကတ္တပုံညာမိလူပြီးမှမသေးသေးခင်တုန်းကမိမိတို့ပြုလုပ်ထားအပ်တဲ့ကောင်းမှုကုသိုလ်မှန်သမျှတို့သည်အတ္တမလောကံပြစ္ဆုတ်ပံလို့ခေါ်တဲ့ဤလောကကြီးထဲမှာပရာဂတံတမလွန်လို့ခေါ်တဲ့ဟိုဘဝသို့ပြောင်းရွှေ့၍သွားရကုန်သည်ရှိသောဘဝခန္ဓာရထားရင်တနည်းသိကြရမှာမို့လားနိဗ္ဗာန်မရောက်သေးဘူးဆိုရင်တော့ဘဝတွေကထပ်ပြီးတော့ရနေကြအောင်မနော်ဒီအဲ့ဒါလေးကိုဘုရားပြောနေတာဒီပစ္စုပန်ဘဝကသုတည်ပြီးတော့ဓမ္မလွန်လို့ဆိုတဲ့ဟိုဘက်ဘဝတွေကိုသူတော်ကောင်းတွေသွားရမယ်ဆိုလို့ရှိရင်ပုံညာနိမိမိတို့ပြုလုပ်ထားအပ်တဲ့ကောင်းမှုကုသိုလ်မှန်သမျှတို့သည်ပိယံညာတိဝဆွေရီမျိုးတိကဲ့သို့တဲ့အာဂတံနတ်တို့နိုင်ငံနတ်တို့ထံသို့ရောက်ရှိ၍လာသောပုဂ္ဂိုလ်ကိုပုံညာနိစေရနာလှိုင်းတတာပြိုင်၍ကိုယ်တိုင်ပြုလုပ်ထိုကုသိုလ်ဒုတ်တို့သည်ပဋိကနံတိလာပြီလာပြီလာကြပြီဟုအောမိတန်တာဆိုကုန်ကြတို့ကောင်းစွာမသွေစောင့်ကြွေနေကြလေကုန်တည်းဒီဆရာရှင်ကိုရောမြတ်ဆုံးမတဲ့ဒေသနာနှစ်ပုဒ်ကိုပြန်ပြီးတော့ဆက်ဆက်ကြည့်မယ်ဆိုရင်ပထမဖះပြောလိုက်တဲ့ဂါထာကဥပမာပြလိုက်တာပေါ့နော်မှန်ပါဗျာလူကြီးမှသူတော်ကောင်းတို့တည်းတွေမိမိတို့နေထိုင်တဲ့ဒီရွာကနေပြီးတော့တခြားမျိုးကြီးရွာတွေမှာအကြောင်းအမျိုးမျိုးကြောင့်နှစ်တွေများစွာကြာပြီးတော့လုပ်ငန်းဆောင်တာပြီးမြောက်လို့မိမိအရက်ကိုကြမ်းကြမ်းမာမာနဲ့ပြန်လာရင်မိမိနေရာမှာရှိနေတဲ့မိတွေဖားတွေဆွေတွေမျိုးတွေကဘယ်လိုကြူကြအလုံးပြောပါဘယ်လိုကြူလာတဲ့ဝမ်းပန်းတသာအပြင်ကြူဆူကြသလိုဟုတ်လားဟိဥစဉ်နဲ့တကွာအလုံးသောသူတော်ကောင်းကြီးလည်းပဲလူပြီးမှမသေးသေးခင်တုန်းကတဲ့ကောင်းမြတ်တဲ့ကုသိုလ်အလုပ်ဒီလှုပ်ထားကြတာမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီကောင်းမှုကုသိုလ်အလုပ်ဒီကိုလှုပ်ထားကြမယ်မသေးခင်မှာကြိုးစားထားမယ်ဆိုရင်ဒီပြစ္ဆုတ်ပံမိမိရထားတဲ့လူဘဝကသုတိပြည့်ကျွေသေးလွန်လို့နိဗ္ဗာန်မရောက်သေးလို့တမလွန်ဘဝဒီကိုသွားရအောင်မယ်ဆိုရင်ကိုပြုလှုပ်ထားတဲ့ကောင်းမှုကုသိုလ်ဆိုတာမရှိဘူးလားရှိပါရဲ့အလုံးပြောပါကိုပြုလုပ်ထားတဲ့ကောင်းမှုကုသိုလ်တွေမရှိဘူးလားရှိပါရဲ့အဲ့ဒီကောင်းမှုကုသိုလ်တရားတွေကဆွေတွေမျိုးတွေလိုပဲပေါ့ဟုတ်လားရှိပါရဲ့တမလွန်ဆိုတဲ့ဟိုဘက်ဘဝတွေကနေပြီးတော့ကောင်းကျိုးတရားတွေပြီးဖို့ရန်အတွက်စောင့်ကြိုနေတဲ့เออဟုတ်လားဤပြောပါဘာပြီးဖို့စောင့်ကြူနေတာ
ဒါဆိုရင်တရားကအင်မတန်သူတော်ကောင်းကြီးရှင်းပါတယ်ဟုတ်လားဤကောင်းမှုကုသိုလ်တွေလှုပ်ထားတဲ့ပုဂ္ဂိုလ်တွေကိုတမလွန်ကကောင်းကျိုးတရားတွေကစောင့်ကြိုနေတယ်လို့ဆိုရင်မကောင်းတဲ့အလုပ်တွေကိုလှုပ်ထားတဲ့ပုဂ္ဂိုလ်တွေအတွေ့ကြတော့မကောင်းကျိုးတွေကစောင့်ကြိုနေမှာပေါ့ဒီနှမျိုးပဲရှိတာလीကောင်းကျိုးနဲ့အလုတ်ကံလေးပဲကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးဒီလိုမလားဤသူ့အကြောင်းနဲ့သူ့အကျိုးဆိုတာဘုရားဟောထားပြီးသားဟုတ်လားဤဒါဆိုရင်ဘုရားဟောတဲ့ဒေသနာလေးကိုလူရင်ချုပ်ပြီးတော့ကြည်ရင်ကောင်းတာလုတ်တဲ့ပုဂ္ဂိုလ်ဒီအတွေ့ဇမလွန်ကကောင်းကျိုးတရားဒီကအကျိုးပေးဖို့ရန်အတွေ့အစဉ်သင်စောင့်ကြိုနေမယ်ဟုတ်လားဤမကောင်းတဲ့အလုပ်တွေလုပ်ထားတဲ့ပုဂ္ဂိုလ်တွေအတွေ့ကြတော့ဓမ္မလွန်ဆိုတဲ့ဟိုဘက်ဘဝဒီကနေပြီးတော့မကောင်းကြိုပြီးဖို့ရန်အတွေ့ဟုတ်လားဤမကောင်းတဲ့အကျိုးတရားဒီကမလုပ်နေမှာဒီမကောင်းတဲ့အကျိုးတရားဒီအကျိုးပေးဖို့စောင့်ကြိုနေရင်တော့အမတန်ဆင်းရဲမှာနော်မှန်ပါဗျာကောင်းတဲ့အကျိုးပေးတွေစောင့်ကြိုမှချမ်းသာမှဟုတ်လားဤမှန်ပါဗျာဒါဆိုရင်ဘုရားဟောတဲ့ဒေသနာလေးကိုအားလုံးရှုံငုံပြီးတော့သုံးသပ်ကြည့်ရင်ကောင်းတာလုပ်တဲ့လူအတွက်ကောင်းကျိုးတွေကစောင့်ကြိုမယ်ဟုတ်လားဤမှန်ပါဗျာကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေအတွက်ဘာတွေကကျူနေမယ်ကောင်းကျိုးဒီကစောင့်ကြိုလျက်ပါဟုတ်လားဤမကောင်းတာဒီနဲ့အချင်းကုန်နေတဲ့ပုဂ္ဂိုလ်ဒီအတွေ့ကြတော့ဘာအကျိုးဒီကစောင့်ကြိုနေမယ်ဒါကြောင့်နိဗ္ဗာန်မရောက်သေးသမျှတော့ဒီကောင်းကျိုးမကောင်းကျိုးဒီကဟုတ်လားဤဇမလွန်ကနေပြီးတော့ဥစဉ်တို့တည်းကိုဘာလုပ်နေမှာလဲစောင့်ကြိုလျက်ပါတဲ့ဟုတ်လားဤမှန်ပါဗျာဒါကြောင့်ဒီနေ့ညတရားကောင်းစဉ်ဘလို့ပေးထားမှန်ပါဗျာပေးထားတဲ့ကောင်းစဉ်နဲ့ဟောတဲ့တရားကိုက်သလားမှန်ပါဗျာကိုက်ရင်သိမ့်ကြတာပေါ့ဗျာကိုက်မှတော့ဆက်ဟောလဲမိုးရုံပဲရှိတော့မှာလေကိုက်နေပြီပဲဗျာဒါပဲလူရင်းချုပ်လိုက်ရင်တော့ဟုတ်လားဤမှန်ပါဗျာကောင်းတာလှုပ်တော့ကောင်းကျိုးမကောင်းတာလှုပ်တော့အေးသူ့အကြောင်းနဲ့သူ့အကျိုးဆိုသလိုပဲကောင်းတဲ့အလုပ်တွေကိုကြိုးစားပြီးတော့လုပ်ကြမယ်ဆိုရင်တော့ကောင်းကျိုးတရားတွေကဓမ္မလွန်ကစောင့်ကြိုနေမယ်မကောင်းတဲ့အလုပ်တွေနဲ့အချိန်ကုန်နေရင်တော့မကောင်းကျိုးတရားတွေကစောင့်ကြိုနေမှာတရားတစ်ပွဲလုံးမေးကြည့်ပါလားကောင်းတဲ့အကျိုးနဲ့မကောင်းတဲ့အကျိုးဘယ်အကျိုးပြီးအကျိုးစုခံခြင်းတလဲဆိုရင်ကောင်းတာအကျိုးစုခံခြင်းမာတဲ့ဘုရားလွတ်အောင်ပြောတာတော့မလွတ်နိုင်ဘူးတော်တော်သက်တဲ့သူကြီးပင်နာမိမိဒီတိုင်းပဲပြောကြတာပဲဒါပေမဲ့ဗဇက်ကပြောယုံနဲ့ရမလားမရပါဘူးအလုံးနဲ့သက်သေပြမှာလीဗဇက်ကတော့ကောင်းတာလူတိုင်းပြောတတ်တာပေါ့ကောင်းကျိုးနဲ့မကောင်းကျိုးဘယ်ကျိုးလူချင်းလဲကောင်းတာလူချင်းလဲကောင်းတာတော့ဗဇက်ကလူချင်းလဲလို့ပြောတယ်ဒါပေမဲ့လုံနေတဲ့အလုတ်ကမကောင်းတာဒီလုံနေရင်ရမလားကောင်းကျိုးကရမလားဘုရားရဲ့နန်းစင်မှာအဲ့လိုမရှိဘူးကောင်းတာလုံမှကောင်းကျိုးဆိုတာရတယ်မကောင်းတာလုံရင်မကောင်းကျိုးပဲရမယ်လို့ဘုရားကသူ့အကြောင်းနဲ့သူ့အကျိုးဆိုတာတွဲပြီးတော့ဟောထားပြီးသားဘုရားဘာသာမှန်ဒီလောက်တော့ယုံကြည်မှုတရားရှိဖို့လိုတယ်နော်ပါပါဗျာပြန်ပြောကြည့်စမ်းကောင်းတာလုပ်ရင်ဘာကျိုးလဲပါပါဗျာမကောင်းတာလုပ်တော့ပါပါဗျာသူ့အကြောင်းနဲ့သူ့အကျိုးဆိုတာဘုရားဟောထားတာမရှိဘူးလားပါပါဗျာဒါဆိုရင်ကောင်းတဲ့အကျိုးတရားတွေကျိုးဆိုတာကိုကြိုက်ကြပါတယ်ဆိုရင်အခုပြစ္ဆုတ်ပံလက်ရှိရထားတဲ့လူဘဝမှာမကောင်းမှုဒီနဲ့အချိန်ကုန်ရမှာလားကောင်းတဲ့အလုပ်ဒီလုပ်ရမှာလားဟုတ်ပါဘူး။ဒါဆိုရင်ဗဇက်ကပြောတာတဲ့
အလုံးနဲ့သက်သေးပြတာပူသေးကြတယ်ကောင်းကျိုးရဘူးလေအဲ့တော့ပါဇက်ပြောနဲ့မပီးကြနဲ့လက်တွေအလုံးလုတ်ပြီးတော့ကိုလိုခြင်းနဲ့အကျိုးတရားတနည်းအားဖြင့်ပြောရင်ကောင်းတဲ့အကျိုးတရားတွေအကျိုးစုခံရတဲ့ပုံကိုယ်တွေဖြစ်အောင်ဟုတ်လားကြီးမကြိုးစားမှလားကြိုးစားမှလားကြီးဒီပါဇက်ကပြောရုံနဲ့ရမလားလက်တွေ့ကြိုးစားမယ်ဆိုလို့ရှိရင်တော့မရနိုင်ဘူးလားဟဲ့ဒါကြောင့်ဘုရားမြတ်စွာဘုရားဓမ္မပရပါဠိတော်မှာဘာဟောထားလဲဆိုတော့နာဟိဓမ္မောအဓမ္မောသဥဘောဓမ္မဝိပါတိနောအဓမ္မောနိရိယံနေတိဓမ္မောဘာပေတိသူကတိသိလားသရုသိလားလို့ပဲသိမလဲပါဠိရွတ်တာပဲသိတယ်အဲ့တော့အနဲ့နားထောင်ကြည့်တယ်ဟုတ်လားဟေ့ဓမ္မောဓမ္မလို့ခေါ်တဲ့ကုသိုလ်တရားဒီ၎င်းအဓမ္မောအဓမ္မလို့ခေါ်တဲ့အကုသိုလ်တရားဒီ၎င်းဟုတ်တရားဘယ်နှမျိုးလဲသာလို့ပြောတော့ဓမ္မနဲ့အဓမ္မပြန်ပြောမြမလူနားလေတဲ့စကားနဲ့လွယ်လွယ်ပြောတော့ကုသိုလ်နဲ့အကုသိုလ်ဒီတဲ့ရှင်းအောင်ပြောရင်ကောင်းတာနဲ့မကောင်းတာပေါ့မှန်ပါဗျာလောကထဲကြည့်ရင်ဒီအလုတ်ကဒီနှမျိုးရှိတာပဲမှန်ပါဗျာလူတယောက်ဟာကောင်းတာလုပ်ရင်လုပ်မလုပ်ရင်ဘာလုပ်မှန်ပါဗျာလုပ်ပါရေးရေးပြောသားမှာကောင်းတာလုပ်ရင်လုပ်မလုပ်ရင်ဘာလုပ်မှန်ပါဗျာအလုတ်ကကြည့်လိုက်ရင်အများကြီးလားနှလုတ်သေးလားမှန်ပါဗျာအဲ့လိုဘလောက်လှုပ်ရှုပ်တယ်ပြောပြောဘုရားဟောတဲ့ဒေသနာအရာလူရင်ချုပ်လိုက်မယ်ဆိုရင်အလုတ်ကကောင်းတာနဲ့ပါပါဘုရား။အာဟုစာနဲ့ဘီနဲ့ပြောတော့ကုသိုလ်နဲ့ပါပါဘုရား။ဒီအဲ့ဒါပဲရှိတယ်။တောင်းဘုရားပြောနေတာဓမ္မပရမ။ဓမ္မောစာဓမ္မလို့ခေါ်တဲ့ကုသိုလ်တရားဒီ၎င်းအဓမ္မောစာအဓမ္မလို့ခေါ်တဲ့အကုသိုလ်တရားဒီ၎င်းဥဘောဓမ္မအဓမ္မလို့ခေါ်တဲ့တရားနှမျိုးတို့သည်သမဝိပါကိနောအကျိုးပေတူမြကုန်သည်နာဟိဟွန်တိဘယ်လိုနည်းနဲ့မှမဖြစ်နိုင်ကြလေကုန်လောကမှာတရားဘယ်နှမျိုးရှိအဲ့ဒီတရားနှမျိုးမှာအကျိုးပေးကမတူဘူးလို့ဘုရားဒါပြောတာဟုတ်လားကြီးအဓမ္မောနိရိယံနေတိတဲ့အဓမ္မောအဓမ္မလို့ခေါ်တဲ့အကုသိုလ်တရားသည်အဓမ္မောအဓမ္မလို့ခေါ်တဲ့အကုသိုလ်တရားသည်နိရိယံငရဲသူနေတိပို့ဆောင်တတ်ပါ၏အကုသိုလ်ဆိုတဲ့မကောင်းတဲ့တရားကအေးအများနာလေအောင်လွယ်လွယ်ပြောတော့အပေဟုပို့ဆောင်တတ်တယ်ပေါ့နော်ပြောအောင်ဘယ်ကိုပို့နိုင်လဲဒါဆိုရင်အပယ်လေးပါရောက်နေကြတဲ့တတဝါတွေဟာသူတို့ရောက်ရှင်လို့ရောက်ကြတာဟုတ်သလားဟုတ်ပါဘူးတရားနှမျိုးမှာဘယ်တရားကြောင့်ရောက်တယ်ကောင်းတဲ့တရားလားမကောင်းတဲ့တရားလားမကောင်းတဲ့အကုသိုလ်တရားဒီကြောင့်အပယ်ကိုမရောက်ရဘူးလားဓမ္မောပါပိတိသူကတိံနဲ့ဓမ္မောဓမ္မလို့ခေါ်တဲ့ကုသိုလ်တရားသည်သူကတိံလူပြည်၌ရသူကတိဘဝဇတ်တို့ပါပိတိပို့ဆောင်တတ်ပါပေ၏ဟောကောင်းတဲ့ကုသိုလ်တရားကြတော့လူပြည်နတ်ပြည်မြတ်ပြည်စတဲ့သူကတိယာနေနိဗ္ဗာန်ထိအောင်သူကပို့နိုင်နေတယ်နော်ဒါဆိုရင်ဘုရားဟောတဲ့ဒေသနာလေးကိုအလုံးနားလေအောင်လူရင်ချုပ်လိုက်တဲ့အခါကျတော့လောကမှာအလုံးဆိုတာအများကြီးလားနှစ်မျိုးတည်းလားမျိုးတည်းပါဗျာကောင်းတာနဲ့ကောင်းတာပါဗျာသာလူပေလူပြောရင်ကုသိုလ်နဲ့အကုသိုလ်ဒီနှစ်မျိုးပဲရှိတယ်မလားမှန်ပါဗျာအဲ့တော့အလုံးနှစ်မျိုးရှိတယ်လို့အကျိုးပေးကတော့တူရဲ့လားဟဲ့မှန်ပါဗျာဘုရားဘာသာတွေဒီလောက်တော့သိတယ်မញ្ញမ်းဘူးကုသိုလ်ဆိုရင်ဘာအကျိုးပေးမယ်ဟုတ်တယ်ဟုတ်တယ်ကုသိုလ်ဆိုတာကောင်းတဲ့အလုပ်မို့လားကောင်းတဲ့အလုပ်ဆိုရင်ကောင်းတ
ကောင်းတဲ့အကျိုးပေးမှာပေါ့ဒီစားပြောကောင်းတဲ့အလို့ဆိုရင်အကုသိုလ်ဆိုတဲ့မကောင်းတဲ့အလို့ကြတော့ဒါဆိုရင်သူ့အကြောင်းနဲ့သူ့အကျိုးဆိုတာမရှိဘူးလားရှိပါဘူးဒီနည်းနည်းလေးအာယုံပြုကြည့်ပေါ့ဦးဇင်းတို့သူတော်ကောင်းတို့အခုရထားတဲ့လက်ရှိလူဘဝမှာတောင်မှတခါတခါချမ်းသာတဲ့အကျိုးတွေနဲ့ကြုံတယ်လို့တခါတခါဆင်းရဲတဲ့အကျိုးတွေနဲ့ကိုမတွေ့ကြဘူးလားရှိပါဘူးခင်ဗျာတခါတခါချမ်းသာတယ်တခါတခါကြတော့ရှိပါဘူးခင်ဗျာဒုက္ခရာကြတော့အတန်တိုးမသွားနဲ့တခါတခါကြတော့ဘာဖြစ်တယ်ရှိပါဘူးခင်ဗျာချမ်းသာတာအရင်ပြောဦးလေမလီတခါတခါကြတော့ဘာဖြစ်တယ်တခါတခါကြတော့ရှင်ပါဗျာဒီအကျိုးပေးရသူတော်ကောင်းတွေတတ်သမတ်တယ်ဟုတ်သလားဟုတ်ပါဗျာလူပြည်မှာတောင်းမှာသူတော်ကောင်းတွေတည်ငါတခဏနေရတဲ့အခိုက်တောင်းမှာအကျိုးပေးရတတ်သမတ်တယ်မဟုတ်ဘူးနော်ဟုတ်ပါဗျာငှက်များပြန်သလိုနှိမ်လိုက်တခါတခါနှိမ်သွားတယ်တခါတခါကြတော့အဲ့ဒါကုသန္တရာကျင်လေတဲ့ဘဝတုန်းကပြုခဲ့တဲ့ကံပေါ်မှာမူတည်ပြီးဖြစ်ရတာပေါ့။ကဲနင်းနဲ့အာယုပြုပြီးတော့စဉ်းစားကြည့်စမ်း။သန္တရာကျင်လေတဲ့ဘဝမှာမိမိတို့တွေကအလုံနှမျိုးလုတ်တဲ့နေရာမှာလေးပဲတဲ့။ကောင်းတဲ့အလုံကြီးတသမတ်တဲ့လုံနေကြတာဟုတ်သလား။ဟုတ်ပါဗျာ။တခါတခါစိတ်ကောင်းလေးတွေပေါ်လာတော့ကောင်းတဲ့အလုပ်တွေကိုလုပ်ဖြစ်တယ်ပေါ့မှန်ပါဗျာဟုတ်တယ်မလားမှန်ပါဗျာတခါတခါမကောင်းတဲ့စိတ်တွေပေါ်လာတော့မကောင်းတာဒီနဲ့အချိန်ကုန်ကြတယ်ပေါ့မှန်ပါဗျာအဲ့ဒီတန်ត្រာကျင်လေတုန်းကကိုယ်ကကောင်းကံဒီလဲလုပ်တယ်မကောင်းကံဒီလဲလုပ်တယ်ဟုတ်လားဟိမှန်ပါဗျာကုသိုလ်အကုသိုလ်တွေရောထွေးပြီးတော့လှုပ်လာတော့အခုပြစ္ဆုတ်ပံလူဘဝရတော့လဲအကျိုးပေးကတသမတ်သေးမဖြစ်နိုင်တခါတခါချမ်းသာပြီးတော့လှုပ်လေလှုပ်လေဆင်းရဲတဲ့အကျိုးတွေမရဘူးလားအဲ့ဒါသူများကလာလှုပ်တာဟုတ်တယ်လားကိုအတိတ်တန်တရာချင်းလဲစဉ်အခါတော့ငါလှုပ်ခဲ့တဲ့ကောင်းကံမကောင်းကံဒီကြောင့်လူဘဝမှာလည်းအကျိုးပေးတာကောင်းကျိုးမကောင်းကျိုးရောထွေးပြီးတော့အကျိုးတွေပေးနေတာပေါ့နော်ဒါကြောင့်ဘုရားကဂါထာလေးမှာပြောလိုက်တာပေါ့ကောင်းတာဒီလုံနေတဲ့ပုဂ္ဂိုလ်တွေအတွက်တမလွန်ကကောင်းကျိုးတရားဒီကစောင့်ကြည့်လျက်ပါဒီလိုမလားကြီးမကောင်းတဲ့အလုပ်တွေလုပ်နေတဲ့ပုဂ္ဂိုလ်တွေအတွက်ကြတော့တမလွန်ကဘာအကျိုးဒီကစောင့်ကြည့်နေမယ်အပြင်အတိတ်ဒီအနာဂတ်ဒီကြည့်မနေနဲ့ပစ္စုပန်အခုတည်းတည်းလေးကြည့်ရအောင်ဦးဇင်းနဲ့တကွာအာလုံးသောသူတော်ကောင်းတွေအခုဘာလုပ်ဒီလုပ်တရားနာတဲ့အလုပ်ဆိုတာမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်လားဟုတ်ပါဘူးဒါဆိုရင်အဲ့ဒီကောင်းတဲ့အလုပ်ကိုလုပ်နေရင်တို့ဓမ္မလွန်ကဘာအကျိုးဒီကကျူနေမှာအဲ့ဒီလူသူတော်ကောင်းတွေသဘောပေါက်ပြီးတော့မိမိတို့ကောင်းတဲ့အကျိုးတွေအကျိုးစုခံရအောင်ဟုတ်လားဟိနိဗ္ဗာန်မရောက်သေးလို့တန်တရာကျင်းလေတဲ့ဘဝတိုင်းမှာမကောင်းတဲ့အကျိုးပေးတဲ့အကျိုးစုမခံရဘဲနဲ့ကောင်းရတဲ့အကျိုးပေးတဲ့အကျိုးစုခံရအောင်အခုပြစ္ဆုတ်ပံလက်ရှိရတဲ့လူဘဝမှာမကောင်းမှုတွေနဲ့ပျော်ရမှာလားကောင်းတဲ့အလုပ်တွေနဲ့ပျော်ရမှာလားအလုံးပြောပါဘာဒီနဲ့ပျော်ရမယ်ကာမဓမ္မလွန်ကဘာအကျိုးဒီကစောင့်နေမှာဒါကြောင့်ပြီးထားတဲ့တရားကောင်းစဉ်ပါတယ်လေမိသွားမှာစုလို့စောင့်ကြိုလျက်ပါဟုတ်လားကြီးအဲ့တော့ဒီဒေသနာတော်ကိုဖယားမြတ်စွာခုနကပြောခဲ့ပါတဲ့ဗာရာဏသီမြို့ရဲ့အနီးဗာမြို့အနီးသာမန်မြို့ရဲ့
မိဂရာဟုံတော်ဘာတော်လဲပါရဏသီမျိုးရဲ့အနီနာမှာရှိတဲ့မိဂရာဟုံတော်ရဲ့မှာဆောက်လုပ်ထားအပ်သောမဟာဝိဟာရကျောင်းပြောပါဘာကျောင်းလဲအဲ့ဒီကျောင်းတိုက်တာကြီးမှာသတင်း၃၀အခါကဟောတော်မူခဲ့တဲ့ဒေသနာမူလိုက်ဟောတော်မူရခြင်းအကြောင်းကပါရဏသီမြို့တည်းကတဲ့မြို့တည်းရသတိတယောက်ရှိတယ်သူ့နာမည်ကနန္ဒီယလို့ခေါ်ရီပါရဏသီမြို့ကသတိနာမည်ဘယ်သူလဲနန္ဒီယဘယ်မှာနေလဲဘယ်မှာမကွေးမှာပြပြသားသာပြောဗာရာဏသီမြို့မှာလေအခုပဲပြောပြီတယ်ဘယ်မြို့မှာနာမည်ဘယ်လိုခေါ်လဲအဲ့ဒီနန္ဒီယဆိုတဲ့သတိကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့ဂါထာပေါ့နော်အေးအဲ့ဗာရာဏသီမြို့ထဲမှာနန္ဒီယဆိုတဲ့သတိရှိသူ့ရဲ့ဇနီးမယားကတော့ရေဝရီဇနီးတရားဘယ်သူလဲဒါပေမဲ့နန္ဒီယနဲ့ရေဝရီကဘာတော်လဲတဲ့အိမ်ထဲမှာအတူတူနေကြတဲ့အကျင်လေမယားပေါ့နော်အတူတူနေပင်နေညာတော့လည်းပဲသူတို့ဇနီးမောင်နှံနှစ်ယောက်ဟာရှေ့သွားနောက်လိုက်မညီကြဘူးလေရှေ့သွားနောက်လိုက်ပြောပြောရှေ့သွားနောက်လိုက်ညီသလားတဲ့အိမ်ထဲမှာတော့အတူတကွအကျဉ်လင်မယားအဖြစ်နဲ့ပေါင်းသင်ပြီးတော့မหนีဘူးလားရှင်ပါဘုရားဒါဘီမဲ့ဘာမကြီးတာလဲရှင်ပါဘုရားဘယ်လိုရှိသွားနောက်လိုက်မကြီးတာတော့ဆိုရင်နန္ဒီယအကြီးရသဒ္ဓါတရားကောင်းနေနန္ဒီယဘာကောင်းရှင်ပါဘုရားသဒ္ဓါဆိုတာမြန်မာလူနားလေအောင်ပြောရင်ယုံကြည်မှုပေါ့ဟုတ်လားရှင်တတ္တာဆိုတာဘာလဲယုံကြည်မှုပါဗျာအဲ့ဒီယုံကြည်မှုသရာအားကနန္ဒီယအီယအင်မတန်မှာကောင်းနေတဲ့ဟုတ်လားယုံကြည်မှုပါဗျာရေဝရီကသရာတရားညံ့နေပေါ့ယုံကြည်မှုပါဗျာယုံကြည်ရဘာမကောင်းလဲယုံကြည်မှုပါဗျာသရာတရားကောင်းတာဘာတူလဲသတ္တာဆိုတာမြန်မာလူနားလည်အောင်ပြောရင်ယုံကြည်မှုနော်ဘယ်ပေါ်မှာယုံနာထုံးလို့မေးတော့ဘုရားပေါ်မှာတရားပေါ်မှာသံဃာပေါ်မှာမပြီးသေးဘူးကံနဲ့အကျိုးပေးတယ်ဟုတ်လားဟိကံရဲ့အကျိုးပေးရဲ့ပြောကြည့်ပါဦးကံဆိုတာမိမိတို့နေတိုင်းလုပ်နေတဲ့အလုပ်မို့လားအဲ့ဒီအလုတ်ကိုဘာလို့ပြောလဲကဲအဲ့ဒီကံနေလုတ်တဲ့အခါကျတော့ရမာကတခြားလားအကျိုးပေးလားဒါဖြင့်လုတ်တာကကံရမာကအကျိုးပေးပြန်ပြောပါဦးဒါဆိုရင်ကံနဲ့အကျိုးပေးပြောပါအလုံးပေါင်းလိုက်တော့ဘယ်နှမျိုးလဲရတနာ၃ပါးရေကံနဲ့အကျိုးပေးရေဒီလိုမလားဟိအဲ့ဒါလေးကိုမှတ်သားလို့လွယ်အောင်ရှင်းသူတော်ကောင်းကြီးတွေကလင်္ကာလှုပ်ထားတယ်တတ္တာဆိုတာယုံကြည်မှုဘယ်ပေါ်မှာယုံရတာဒုံလို့ဆိုတာကိုသိအောင်လိုက်ဆိုရင်ရတနာ၃ဌံရတနာ၃ဌံကံနဲ့အကျိုးဤ၅မျိုးမြတ်노ယုံကြည်သတ္တာမိရတနာ၃ဌံကံနဲ့အကျိုးဤ၅မျိုးမြတ်노ယုံကြည်သတ္တာမိဆိုကြည့်ပါဦးရတနာ၃ဌံကံနဲ့အကျိုးဤ၅မျိုးမြတ်노ယုံကြည်သတ္တာမိဒီလိုမလားဤကဲဆိုကြည့်အောင်တစ်ခေါက်ရတနာ၃ဌံကံနဲ့အကျိုးဤ
ဤငါမျိုးမြတ်လို့ယုံကြည်တတ္တကြီးကဲဘယ်နှမျိုးပေါ်မှာယုံကြည်တာငါမျိုးဟာဘာရီလဲဖယားဟုတ်ပြီများသောအပြင်ကယရဏ၃ပါးပေါ်ယုံကြည်ရင်တတ္တလူသိလူသိနေတာကကံနဲ့အကျိုးပေးဟုတ်လားဟိမိမိကိုကောင်းကျိုးပေးစေနိုင်တဲ့အရာတွေဆိုတာလည်းပဲအပြင်းမှမရှိဘူးမိမိနေတိုင်းလုံနေတဲ့ကံသည်မိမိအတွက်ကောင်းကျိုးပေးမယ့်အရာပဲဒါဆိုရင်မကောင်းကျိုးပေးနိုင်တဲ့အရာတွေဟာလည်းပဲမိမိတဏ္ဍာမှာပဲရှိအဲ့ဒါကိုမြတ်တို့ကတကယ်ကြာကြာနာနာမတည်တော့ကိုယ်ကောင်းကျိုးပေးမယ့်အရာအပြင်းမှရှိတယ်တင်ပြီးတော့အပြင်းမှလိုက်ပြီးတော့ပူဇော်နေတယ်ပတ်တာနေတယ်လိုက်ရှာနေတယ်မကွေးပါသေးလားပါပါပါရန်ကုန်ကတော့ပေါ်တယ်ညာပြောတော့ဗုဒ္ဓဘာသာတဲ့အဲ့လောက်လေးတောင်မှအဆင်မပြေဟုတ်လားဟေ့ကိုယ်ကိုကောင်းကျိုးပေးနိုင်တဲ့အရာကအပြင်းမှလားမိမိတဏ္ဍာမှလားကဲဘာတွေတုံးလို့မင်းမိမိနေတိုင်းလုံးနေတဲ့ကာယကံအဲ့ဒါကိုထပ်ပြီးတော့ပြောလိုက်တော့ကောင်းတဲ့ကံဒီလုပ်ရင်ဘာကျိုးရ?ကဲဒီတိုင်းကာယကံဝစီကံမနောကံကံသုံးပါးနဲ့မကောင်းတာတွေလုပ်ရင်ရမယ်အကျိုးဟာ?ဒါဆိုရင်ကောင်းကျိုးမကောင်းကျိုးဆိုတာအပြင်ကလာပြီးတာဟုတ်လား?မှန်ပါဗျာ။ကုသဏ္ဍာမှာပဲရှိတာ။ဟုတ်တယ်မလားဟိ?မိမိနေတိုင်းလုပ်နေတဲ့ကာယကံဝစီကံမနောကံဟုတ်တယ်မလားဤအဲ့ဒါကိုထပ်ခွဲလိုက်တော့ကောင်းကံဒီလို့တော့ကောင်းကျိုးဒီရတယ်မို့လားမကောင်းကံဒီလို့တော့ဒါဆိုရင်ဒီဘက်ကကောင်းကျိုးမကောင်းကျိုးဆိုတာကဟိုဟာဒီဟာနဲ့ဆိုင်လားဒီဟာဟိုဟာနဲ့ရောဟိုဟာဒီဟာဆိုတာသိလားဟိုဟာဒီဟာဆိုတာဟိုဟာဒီဟာပေါ့အဲ့ဒါပဲမှတ်ထားဖို့ကသိမပြောဘူးအကဲသိတဲ့လူရှိတယ်သိတဲ့လူလိုက်နေအဲ့ဒီဟိုဝါရီယာနဲ့မဆိုင်ဘူးကိုလုံးတဲ့ကံနဲ့ပဲဆိုင်တယ်ဟုတ်တယ်မလားကြီးတကယ်တမ်းကြောက်မယ်ဆိုရင်ကုသဏ္ဍန်ရှိတဲ့အဲ့မကောင်းတဲ့ကံတွေကြောက်အောင်ပါပေါ့မကောင်းတဲ့အကျိုးမလိုချင်ဘူးမကြုံချင်ဘူးမတွေ့ချင်ဘူးဆိုရင်မိမိတဏ္ဍာမှာနေတိုင်းလုံနေတဲ့မကောင်းကံတွေကိုကြောက်အောင်ပါပေါ့အဲ့ဒါကြတော့ကြောက်အောင်မှမသိဘူးရန်ကုန်ကလူတွေများတော်တော်ညံ့ကြလေမကွေးမပါဘူးနော်မကွေးဟောနေတာမကွေးအကြောင်းပြောလို့ပဲဖြစ်မယ်ဒီကပြန်မှရန်ကုန်အကြောင်းရန်ကုန်မှာဟောမှဒီမကွေးအကြောင်းပြန်ပြောရမှာတလဲစီပေါ့နော်ဘုရားပြောတာရန်ကုန်ကလူကြားမှမကြားဘူးဗျဒီတော်တော်ညံ့ပါလေပြောတော့လေဗုဒ္ဓဘာသာတဲ့ဟုတ်လားကြီးလူကျင်လိုက်တဲ့နိဗ္ဗာန်လဲလုံးလို့ကံနဲ့အကျိုးပေးလေးတောင်ယုံကြည်တဲ့တတ်တာမရှိဘူးဆိုတော့တော်တော်နီးပါတယ်နိဗ္ဗာန်နဲ့လေနီးသလားဝေးလားနီးပါတယ်ဗျာကိုယ့်အကြောင်းကိုသိရမှာအဲ့ဒါသူတော်ကောင်းတို့တွေဟုတ်လားဟိဒီလောက်မှတို့ယုံကြည်မှုသရာတရားမရှိဘူးဆိုရင်နိဗ္ဗာန်ကအဝေးကြီးဟုတ်လားဟိဇင်းတို့မဟုတ်ဆရာတော်ကြီးပြောသလိုပြောရင်အကံနဲ့အကျိုးပေးကိုယုံကြည်တဲ့ဉာဏ်ဆိုတာအောက်တန်းဉာဏ်ပဲရှိသေးတယ်ဟုတ်လားဟိဘာညာလေအောက်တန်းညာတော့မှမပိုင်ဘူးဆိုရင်သစ္စာတည်တဲ့နိဗ္ဗာန်ကိုမြင်နိုင်တဲ့အထက်တန်းညာကရဖို့လွယ်မလားအထက်တန်းညာရခြင်းဘာညာကိုပိုင်ရဟုတ်တယ်အောက်တန်းညာပိုင်ရမေကံနဲ့အကျိုးပေးယုံကြည်တဲ့ကမ္မတက္ကဒသမာဓိဋ္ဌိပေါ့ဟုတ်လားကြီးတဏှာပြင်ပြောရင်ဘာညာနဲ့လဲအောက်တန်းညာအောက်တန်းညာပိုင်မအထက်တန်းညာဆိုတာရဖို့ရန်လွဲတယ်ဟုတ်လားဤအဲ့တော့ကောင်းကျိုးမကောင်းကျိုးဆိုတာသကြာပြမထာဝရနဲ့မဆိုင်ကိုလုတ်တဲ့ကံနဲ့ပဲဆိုင်နေမို့လားလုတ်လေလုတ်လေဘာနဲ့ပဲဆိုင်ကိုကကောင်းကံဒီလုတ်ရင်မကောင်းကံဒီလုတ်ရင်အယောင်ရှိသူတော်ကောင်းကြီးတွေသုံးပါတယ်မို့လားကံဆိုတာအလုံးမို့လားမှန်ပါဗျာကံဆိုတာပါလေမှန်ပါဗျာ
အလုံးမကောင်းရင်အလုံးကောင်းရင်တော့ဒါဆိုရင်အကျိုးပေးကောင်းခြင်းနဲ့ပုဂ္ဂိုလ်တိုင်းဟာကောင်းတဲ့ကံဒီလှုပ်ဖို့လိုတယ်ပေါ့ကဲလိုက်ဆိုတာကံဆိုတာအလုံးကံဆိုတာအလုံးအလုံးဆိုတာကံအလုံးမကောင်းကံမကောင်းအလုံးကောင်းမှကံကောင်းပြီအကျိုးပေးကောင်းခြင်းကောင်းကောင်းလို့ကံဆိုရာအလုတ်အလုတ်ဆိုရာကံအလုတ်မကောင်းကံမကောင်းအလုတ်ကောင်းမှကံကောင်းပြီအကျိုးပေးကောင်းခြင်းကောင်းကောင်းလို့ရပါလားသူခိုင်းရင်အစဉ်ပြေပါ့မလားပြေတော့ပြေမှာပဲဘလို့ပြေမှာလဲညီညီညာညာပြေမှာလားမညီမညာပြေမှာလားကဲဆိုကြည့်အောင်တစ်ခေါက်တော့ကံဆိုတာအလုံးလှုပ်လာပြီလှုပ်လာပြီနည်းနည်းအေးလို့ဖောက်လာတယ်နည်းနည်းဖောက်ပြီနဲ့သူတယ်ကံဆိုတာအလုံးအလုတ်ဆိုရာကံအလုတ်မကောင်းကံမကောင်းအလုတ်ကောင်းမှကံကောင်းပြီအကျိုးပေးကောင်းခြင်းကောင်းကောင်းလို့ဒီဘုန်းကြီးနဲ့အတူတူသွားကြည့်အောင်ကံဆိုရာအလုတ်အလုတ်ဆိုရာကံအလုတ်မကောင်းကံမကောင်းအလုတ်ကောင်းမှကံကောင်းသည်အကျိုးပေးကောင်းခြင်းကောင်းကောင်းလို့ဘုန်းကြီးနဲ့သွားလိုက်တော့အဆင်ပြေတယ်မလားညတို့ကြီးဆိုသိအဆင်ပြေပါဘုန်းကြီးလည်းဗလင်ဘဝဆင်းရမှာမဟုတ်ဒီညမပြန်ပဲနေလို့အဲ့တော့ဘုန်းကြီးနဲ့ရောလိုက်တော့အဆင်ပြေသွားဘယ်လိုပြေပြေပါပြေသွားဖို့ရည်ကြီးတာပဲမပြေရင်တော့ငါတို့တရားပွဲသိမရပဲနေမှာသူတို့ဘုန်းကြီးနဲ့ရောလိုက်တော့ပြေတယ်မလားမပြင်းအစီသွားလို့ရပြီအဲ့တော့ကဲသူတော်ကောင်းတွေယုံကြည်မှုသရာဆိုတာကအဲ့ဒီယရဏာ၃ပါးနဲ့ကံနဲ့အကျိုးပေးကိုယုံကြည်တာအရာမသဒ္ဓါအစစ်ဟောဝါဒီယယုံနာသရာရဲမထင်နဲ့နော်ဘယ်နှမျိုးပေါ်မှာယုံမှ၅မျိုးသောအရာပေါ်မှာယုံကြည်တာမှသဒ္ဓါအစစ်ဒီလိုမလားအဲ့တော့နန္ဒီယာကြီးကသရာတရားကောင်းပြီမေသူ့ရဲ့ဇနီးတဲ့ဖြစ်တဲ့ရီဝရီကသဒ္ဓါတရားမကောင်းညံ့နေပေါ့နော်အဲ့တော့ဗာရဏသီမျိုးဆိုတာကလည်းမိဂရာဝန်တော်နဲ့အသိမမဝေးပဲဟုတ်လားမိဂရာဝန်တော်ထဲမှာဖယားမြတ်စွာကတည်င်းသုံးပြီးတော့နေတဲ့အခါကျတော့မနေမိုးသောလာပါအလင်းရောက်ပြီဆိုရင်ဖယားကဥဆောင်ပြီးတော့သံဃာတော်အရှင်မြတ်ဒီဗာရာဏသီမြို့ထဲမှာနေ့တိုင်းလိုလိုဆုံးခံမကြွားဘူးလားဟဲ့ဘုရားနဲ့သံဃာတော်ဒီမြို့ထဲကိုဘာလုပ်လဲဘာလုပ်ပြောတနေ့တည်းလားနေ့တိုင်းလားနေ့တိုင်းပါဘုရားအဲ့တော့ဗာရာဏသီမြို့ထဲမှာယရဏာ၃ပါးနဲ့ကံနဲ့အကျိုးပေးကိုယုံကြည်ကြတဲ့ပုဂ္ဂိုလ်တွေကဖယားနဲ့သံဃာကိုမိပြီးတော့ကုသိုလ်တွေမယူရဘူးလားမယူပါဘူးယုံကြည်မှုသရာရှိတဲ့လူတွေကဘာတွေရအောင်ယူတယ်လုံလေလုံလေဘာတွေရအောင်ယူတယ်ယုံကြည်မှုဘာရှိလို့လဲဒါကြောင့်ကုသိုလ်ဖြစ်ဖို့ဆိုတာယုံကြည်မှုသရာတရားအရေးကြီးတယ်နော်သရာတရားဆိုတာဘာနဲ့တူလဲဆိုရင်ကုသိုလ်အာလုံးတို့ရဲ့ရေတော့မြစ်ပဲတဲ့ဟုတ်လားဟိလောကမှာသစ်ပင်တစ်ပင်ဟာရေတော့မြစ်မရှိဘူးဆိုရင်ရှင်ဖို့နဲ့သေဖို့ဘယ်ရများဘာမရှိလို့လဲသူစင်းတဲ့ကွာအာလုံးသောသတ္တဝါတွေရဲ့သဏ္ဍာန်မှာလည်းပဲရည်သောမြင်တဲ့တူတဲ့သဒ္ဓါတရားကမရှိကြတော့ဘူးဆိုရင်က
ုသိုလ်တွေရှင်သံမာလာတိနီမာလာရှင်ပါဗျာဘာမရှိလို့တတ္တာဒီဟုသောရေသောမြေမရှိလို့တဲ့ဟုတ်လားဤရေသောမြေမရှိရင်အတ္တပင်မရှင်သန်နိုင်တယ်လို့တတ္တဝါရဲ့သဏ္ဍာန်မှာလည်းပဲရေသောမြေနဲ့တူတဲ့တတ္တာတရားကုသိုလ်အလုံးတို့ရဲ့ရေသောမြေနဲ့တူတဲ့တတ္တာတရားသာမရှိရင်ကုသိုလ်တွေဘာဖြစ်တဲ့ရှင်သန်နာလားသိနေတာကုသိုလ်သိတယ်ဆိုတာရောသိလားဘာပြောမှမသိသိလားမသိဘူးလားကဲမင်းမင်းပြောအချိန်မရှိရတဲ့သူတို့ကအမစဉ်းစားနေသေးတယ်စဉ်းစားချိန်မရဘူးသိသိတယ်မသိမသိဘူးမင်းမင်းပြောကုသိုလ်သိတယ်ဆိုတာကုသိုလ်တွေမလုပ်ဖြစ်ဘူးပြောတာဗောဗျာဆိုတော့ခဲ့တဲ့ပု္ပ္ပစာကုသိုလ်သိတယ်ဆိုတာဟာကုသိုလ်တွေမလုပ်ဖြစ်ဘူးလို့ပြောတာဟုတ်လားဤပါဗျာရင်ထဲမှာဘာမရှိဘူးတရားမရှိလို့ဘယ်ကုသိုလ်မရှိလို့ရမှာလဲ။တရားမှပြောရင်ကြားတယ်နော်။ပြောပြောသူတော်ကောင်းကြီးဘာမရှိလို့။အဲ့ဒါတရားမရှိရင်ကုသိုလ်ဖြစ်ဖို့လွယ်မလား။မရှိပါဘူး။တရားရှိရင်ကုသိုလ်ဖြစ်ဖို့ဆိုတာလွယ်တယ်ပေါ့။မရှိပါဘူး။ကုသိုလ်ဖြစ်ရင်ကောင်းကျိုးတရားဆိုတာကဟောနေမှာလားရမှာလား။မရှိပါဘူး။အဘုန်းကြီးတို့လွယ်လွယ်လေးမှတ်စီခြင်းတာကတတ္တာရှိရင်ကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်ရင်ကောင်းကျိုးရမယ်မှတ်ပြီလားဒါလေးသုံးချက်မှတ်မိအောင်ဆိုပါဦးတရားရှိရင်ကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်ရင်ကောင်းကျိုးရမယ်ကောင်းကျိုးတွေဘာပြုလို့ရကျော်သွားပြန်ပြီအမလေးဟဲ့အစင်လိုက်ပြောသူကအစစမ်းပြောတာလို့ဒီမှာတရားအစဉ်လေးမှတ်တာလေတရားရှိရင်ကုသိုလ်ဖြစ်မယ်ကုသိုလ်ဖြစ်ရင်ဒီဘက်ကကောင်းကျိုးဆိုတာရပြီကောင်းကျိုးအလိုလိုရသလားမရပါဘူးဗျာ။ဒါရှိလို့ကုသိုလ်ရပါဗျာ။ကုသိုလ်ကြောင့်မို့လားမရပါဘူး။အဲ့ဒီကုသိုလ်တွေဘာကြောင့်လုပ်ဖြစ်တုံးဆိုရင်ရင်ထဲမှာတရားရှိလို့တရားမရှိရင်ကုသိုလ်မလုပ်ဖြစ်ဘူး။မရပါဘူး။ကုသိုလ်မလုပ်ဖြစ်ရင်ဒီဘက်ကကောင်းကျိုးဆိုတာရဖို့မစင်စားနဲ့ဒါကြောင့်ဘုရားရှင်ကိုရောမြတ်ကကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်ဟာပြစ္ဆုတ်ပံမှာလေးပဲချမ်းသာတဲ့အကျိုးဆိုတာသူ့အတွက်မရှိနိုင်ဘူးလေ။ဘာမရှိလို့ကုသိုလ်မရှိလို့ကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်တွေဟာပြစ္ဆုတ်ပံမှာလေးပဲချမ်းသာမှုဆိုတာသူ့အတွက်မရှိတယ်လို့တန်တရာမှာလေးပဲချမ်းသာမှုဆိုတာရှိမလား။မရှိပါဘူး။ဘာမရှိလို့အဲ့ကုသိုလ်တွေမလုပ်ဖြစ်ဘူးဆိုတာယင်ထဲမှာဘာမရှိလို့အဲ့ဒါကုသိုလ်အလုံးတို့ရဲ့ရေသောမြစ်တည်တခြားလားတတ္တာတရားလားတတ္တာတရားပါဗျာအဲ့ဒီတတ္တာတရားရေဝရီရဲ့သဏ္ဍာန်မှာမရှိဘူးနော်နန္ဒီယရဲ့သဏ္ဍာန်မှာကြတော့အဲ့ဒီတရားတရားကြီးရှိတော့ဖယားနဲ့သံဃာတော်အရှင်မြတ်တွေမြို့တိုင်းဟိုမနေ့တိုင်းဆွမ်းခံကြွလာတော့သူတိုက်ဘဝနီဖယားနဲ့သံဃာတော်အရှင်မြတ်တွေကိုသရာတရားရှိကြတဲ့မြို့သူမြို့သားတွေကဖယားနဲ့သံဃာပြီးပြီးတော့ကုသိုလ်တွေယူနေတာကိုသူမမြင်ရဘူးလားမြင်ပါဘူးဗျာတိုက်ပွားနေကြည့်တော့မြင်ရတာပေါ့နော်မှန်ပါဗျာအဲတော့မှသူတော်ကောင်းကြီးစဉ်းစားလိုက်တာကကြည်စံနဲ့သူရခာတွေဖယားနဲ့သံဃာကိုပြီးပြီးတော့ကုသိုလ်တွေပြုနေကြပြီငါလေးပဲသာသနာနဲ့လေကြုံနေလူဘဝလေရရင်ငါမှလူနိုင်တန်နိုင်တဲ့ပစ္စည်းဥစ္စာတွေလည်းမရှိဘူးလားဤဒါကြောင့်မို့လို့သူတို့နီးတူငါလေးပဲကုသိုလ်တွေဖြစ်အောင်ဖယားနဲ့သံဃာမိပြီးတော့ကြိုးစားပြီးငါကုသိုလ်တွေလုပ်မယ်လို့ကြည်စမ်းတတာရှိတော့သူများကုသိုလ်လုပ်တာမြင်တာနဲ့ဟုတ်ကုသိုလ်ပြုခြင်းနဲ့စိတ်တည်သူတန်နဲ့ဖြစ်လာတယ်မို့လားမှန်ပါဗျာပြန်ပြန်သူများကုသိုလ်ပြုတာကိုမြင်တာနဲ့ဒါသာဓက္ခံရှိတဲ့ပုဂ္ဂိုလ်တွေဟာကုသိုလ်ပြုခြင်းစိတ်တွေမဖြစ်ဘူးလားမှန်ပါဗျာအဲ့လိုဖြစ်ပေါ်ပြီးတော့ဇနီးမယားဖြစ်တဲ့ရေဝရီကိုလည်းပဲတိုင်မြင်နေပေါ့ဟုတ်လားဟိမှန်ပါဗျာတို့သာသနာနဲ့ကြုံတော့အသိဉာဏ်ရှိတဲ့လူဘဝရတဲ့အခိုက်မှာ
ဖယားနဲ့တန်ခါမိပြီးတော့အများလီသူတို့ကုသိုလ်တွေရအောင်ယူကြမယ်ပေါ့နော်ဇနီးသေးဦးလင်ယောက်ျားဖြစ်တဲ့နန္ဒီယကမတိုင်မင်မူလားတိုင်မင်ပြီးတော့အိမ်ရှိမှသူတော်ကောင်းတွေမန်းတက်ကြီးအကြီးအကျယ်ထိုးတယ်ဟုတ်လားကြီးအဲ့လိုထိုးပြီးတဲ့အခါကျတော့မှဖယားနဲ့တန်ခါတော်တွေကိုနေ့တိုင်းနေ့တိုင်းတနေ့တယ်လားနေ့တိုင်းလားနေ့တိုင်းပါဗျာသာလို့ပြောရင်တော့ပိန်တစ်ဘက်ကိုပြူတာပေါ့နော်ဖယားနဲ့တန်ခါတော်တွေကိုနေ့တိုင်းဆွမ်းခဲပွဲဘောဇင်းနေချက်ပြုတ်ပြီးတော့မလူတမ်းဘူးလားသရတရားရှိတဲ့နန္ဒီယာကြီးကဖယားနဲ့တန်ခါမိပြီးတော့ကုသိုလ်တွေလုပ်ရတာကိုပျော်ပေမဲ့သရတရားမရှိတဲ့ရေဝရီကပျော်နိုင်မမလားမနိုင်ပါဘူးဗျာအမလီတို့ရှိတဲ့ပြည်ကြီးတွေဒီလိုသာနေတိုင်းလူပြင်းနေရင်တော့ကုံတော့မှာပဲတဲ့ရေဝရီရဲ့အတွေ့ရလीမနိုင်ပါဘူးလူတာကို तू ကပါတဲ့ကုန်လာတဲ့နန္ဒီယာကြီးရတော့ကုန်တယ်လို့မမြင်ဘူးလူရာဟာရတာအမြင်ချင်းကတော့တူရဲ့လားမှန်ပါဗျာပြောတူသလားဟိမှန်ပါဗျာဒီတိုင်းသာနေတိုင်းလူနေရင်တော့တို့ရှိတဲ့ပစ္စည်းတွေကုန်ပြီးတော့မွေးတော့မယ်လို့အဲ့ဒီလိုအတွေးရောက်ပြီးတော့လေယောက်ျားကစီးပွားလေရအောင်ရှားတယ်ရတဲ့ပစ္စည်းဥစ္စာတွေလည်းတန်တရာကိုနောက်ပါအောင်ဖယားနဲ့တန်ခါမိပြီးတော့ကုသိုလ်တွေလုပ်ပေမယ်လို့မကြည်မနှက်ဖြစ်နေတာကဘယ်သူလဲလင်ပြူတဲ့ကုသိုလ်မရဖြစ်တဲ့ရေဝရိယသဘောတူသလားအတွေးကကောင်းမှမကောင်းပဲ तू ကကုံနေမြင်တာ ఓ ရတယ်လို့မြင်လားကုံနေမြင်လားအမှန်ကတော့လူတွေတန်းနေပြီးတဲ့ကန်းနေဆိုတာသူတော်ကောင်းကြီးကုံနာလားရတာလားဟုတ်ပါဘူးဗျာ။ဒီတန်တရာမိမိအတွက်ဟုတ်လားဟိ။နိဗ္ဗာန်မရမိစာကြတန်တရာကျင်လေတဲ့ဘဝတိုင်းမှာချမ်းသာတဲ့အကျိုးပေးမဲ့ပုသူတွေရလိုက်တာမို့လားဟိ။ဟုတ်ပါဘူးဗျာ။ဒါပေမဲ့ပုသူတွေမရလိုက်ဘူးလား။ဒါပေမဲ့ရေဝရီကရတယ်လို့မမြင်ကုံတယ်လို့ထင်တော့လင်ပြုတဲ့ကုသိုလ်ကိုသဘောတူရဲ့လားမှန်ပါဗျာဒီနေရာမှာဦးဇင်းတို့မဂ္ဂဒေဝလင်္ကာရေးဆက်တဲ့မန္တလေးဆရာတော်ဘုရားကြီးကအကုသိုလ်နဲ့ကုသိုလ်တရားကံနှစ်ပါးကမရာပြုရာစိတ်မပါတော့လင်မှာမရတဲ့လင်ပြုကလည်းမရအိမ်သူစိတ်မတူတော့မှတ်ယူမှန်စွာမရရဘူးတဲ့ဟုတ်လားဟိဘာပြောတာလဲလို့ဆိုတော့လင်မယားနှစ်ယောက်ရှိတယ်လင်လုံးတဲ့ကုသိုလ်ကိုမယားကသဘောမတူရင်လင်မဲရမယ်မယားမရဘူးပြောတာမယားပြုတဲ့ကုသိုလ်ကိုလင်ကသဘောမတူရင်သဘောမတူတဲ့လင်ရပါမလားအဲ့ဒါကိုဆရာတော်ကြီးကရေးထားတာအကုသိုလ်နဲ့ကုသိုလ်တရားကံနှစ်ပါးကကုသိုလ်တခုတည်းမဟုတ်ဘူးနော်အကုသိုလ်လည်းမပါဘူးလားပါပါဘုရားဒါကြောင့်အကုသိုလ်နဲ့ကုသိုလ်တရားကံနှစ်ပါးကမရပြုရာစိတ်မပါတော့လင်မာမရလင်ပြုကလည်းမရအိမ်သူစိတ်မတူတော့မှတ်ယူမှန်စွာမရရဘူးတဲ့ဟုတ်လားကြီးဒါဆိုရင်နန္ဒီယာကြီးဘလောက်တရာတရားအာကောင်းကောင်းနဲ့ကုသိုလ်တွေလုပ်နေပြီမယ်လို့နန္ဒီယာရတဲ့ကုသိုလ်တရားတွေကိုရေဝရီကသဘောမတူတဲ့အတွေ့အကြောင်းရေဝရီအဲ့ဒီနန္ဒီယာပြုတဲ့ကုသိုလ်ရနိုင်မလားမနိုင်ပါဘူးဗျာပြောပြောတရားကြောင့်လားသဘောမတူလို့လားမနိုင်ပါဘူးဗျာအဲ့ဒါလေကုသိုလ်အလုပ်တွေတော့ဝိုင်းပြီးတော့လုပ်ပါရဲ့ဘာကြောင့်လုပ်ထားလဲလို့ဆိုတော့နန္ဒီယဟူကြောက်လို့ဟုတ်လားဟိစိတ်ပါလို့သရာရှိလို့လုပ်ထားတော့မဟုတ်ဘူးနန္ဒီယဟူကြောက်လွန်းလို့သူတော်ကောင်းလေမနေစောစောအိယာကထားဟုတ်လားဟိဖန်ဒီဟင်းဒီဝိုင်းပြီးတော့သူတော်ကောင်းဒီမချက်ဘူးလားဟိဒါပေမဲ့သူ့မျက်နှာကြည့်လိုက်ရင်တစ်ခါမှမကြည်လင်ဘူးတဲ့ကုသိုလ်အလုံးလုံးဝရာဟုသူတော်ကောင်းကြီးမျက်နာကမကြည်လင်မှုဖြစ်နေတယ်မှန်ပါဗျာ
ဘာကြောင့်လဲဆိုတော့စိတ်မပါလို့ဘာဖြစ်လို့လဲစိတ်မပါပါဘုရားပြန်ပြောတဲ့ကုသိုလ်အလုပ်ဆိုတာမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်ကောင်းတဲ့အလုပ်လုပ်ရတာကိုသူတော်ကောင်းကြီးမျက်နှာကမကြည်မလင်ဖြစ်နေတယ်ဆိုတဲ့ဟာကောင်းကျိုးရမယ်ကောင်းတဲ့အလုပ်ကိုလုပ်ရတာကိုမျက်နှာကမကြည်မရွှင်ဖြစ်နေတယ်ဆိုတဲ့ဟာစိတ်ပါလို့လားမပါလို့လားအဲ့ဒါညူညူဆူဆူဆောင်းဆောင်းအောင်းအောင်းနဲ့သူတော်ကောင်းတွေကုသိုလ်အလုပ်တွေလုပ်တော့ကြောက်လို့ဝိုင်းပြီးတော့လုပ်တယ်တဲ့ဒါပေမဲ့စိတ်ကတော့မပါဘူးဟုတ်လားကြီးဒါဆိုရင်လင်ပြူတဲ့ကုသိုလ်အကျိုးတရားတွေကိုဇနီးဖြစ်တဲ့ရေဝရီရနိုင်မှာမလားမရနိုင်ပါဘူးဗျာ။ဘာကြောင့်လဲသဘောမတူလို့ဘာမတူလို့အရဏန္ဒီယကြီးကတော့ဝမ်ပန်တသာနဲ့ငါဘာရဏတိမျိုးမှာဆွမ်းတကားဆိုတဲ့အမည်ကိုတော့ငါရပြီလို့ဆိုပြီးတော့နေတိုင်းနေတိုင်းဘုရားမှုရှိတဲ့တန်ခါတော့အရှင်မြတ်ဒီကိုဆွမ်းနေလူတန်းပြီးတော့ကုသိုလ်တွေမပြုလိုက်ပါဘူးဗျာအလုံးပြောတနေ့တည်းလားနေတိုင်းလားနေတိုင်းပါဗျာရောကောင်းလို့လည်းသာသနာပြီးပြီးတော့ဟုတ်လားဟိဘုရားသားတော်တန်ခါတော်တွေပြီးပြီးတော့ကုသိုလ်တွေနေတိုင်းလုပ်ကြတယ်နော်အခုလည်းပဲဒီမှာသူတော်ကောင်းကြီးကုသိုလ်တွေလုပ်နေတယ်ဟုတ်လားဟေ့တနေရလားနေတိုင်းလားနေတိုင်းပါဗျာနေနေလေးသူတော်ကောင်းကြီးကြာလာတော့နန္ဒီယဆိုတဲ့သရတရားအာကောင်းနဲ့တတိယလေးယင်းလေးမှာသရတရားဓက်ခံရှိနေတော့ကုသိုလ်အလုပ်ဆိုတာကောင်းကျိုးပေးတဲ့အလုပ်မို့လားအဲ့ဒီလိုသူကကြာကြာနာနာယုံကြည်ထားတဲ့တတ္တာရှိတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ကုသိုလ်လောရာဝလေနောက်ဆုံးမှလာရှိကိုတိုးမှလာရှိကိုတိုးပါပါယင်းထဲမှာဘာဓာတ်ခံရှိလို့ဟုတ်တယ်ယုံကြည်မှုတရာဓာတ်ခံရှိရင်ကုသိုလ်တရားတွေကိုစရတဲ့ဘုတိုးတိုးပြီးတော့လှုပ်ရှင်လာတယ်အခုနန္ဒီယာကြီးကိုစဉ်းစားကြည့်သူတော်ကောင်းလေးငါဘာရဏတိမျိုးမှာဆွမ်းတကားတော့ဖြစ်ပြီဒီလောက်နဲ့ငါရက်နေလို့မတော်ဘူးဆွမ်းတကားကနေငါကြောင်းတကားဖြစ်အောင်ငါဆက်ပြီးတော့ကြိုးစားအောင်မှဆွမ်းတကားကနေဘာတကားဖြစ်ခြင်းနဲ့အလုံးပြောဆွမ်းတကားကနေအဲ့တော့သူလူလဲလူနိုင်တာဖြစ်ခြင်းကြောင့်ငါဆွမ်းတကားကနေကြောင်းတကားဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့ဖယားရှင်ကိုရောမြတ်ကြီးသတင်းသုံးနေတဲ့မိဂဒာုံတော်ထဲမှာရှိတဲ့မဟာဝိဟာရကြောင်းတိုက်တော်ကြီးကိုသွားပြီးသက္ကာလဖယားရှင်ကိုရောမြတ်ကိုရိုးသေစွာလဲအုပ်ရှိမှုရှိခိုးပြီးတော့ဖုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်ဘာရဏတိမျိုးကဆွမ်းတကနန္ဒီယဖြစ်ပါလေဖရာတဲ့ဆွမ်းတကဘသူတဲ့အရှင်ဖရာရဲ့မိခရာဝန်တော်ရဲ့မှာကြောင်းတဆောင်လောက်ဆောက်လို့ပြီးတော့တပည့်တော်လူတန်းခြင်းပါလေဖရာဒါကြောင့်မို့လို့တပည့်တော်ကိုကြောင်းဆောက်ဖို့ရန်အတွက်မြေနေရာညွန်ပြတော်မူပါလို့ကြောင်းဆောက်ဖို့ဘာနေရာသွားတောင်းတာဆွမ်းတကားကနေဘာတကားဖြစ်ရှင်အဲ့ဒါသရတရားရှိသူတွေဟာဘယ်တော့မှကုသိုလ်အလုပ်ကိုနောက်မဆုတ်ဘူးနော်အေးအဲ့ဒီလိုကြောင်းတကားဖြစ်ရှင်လည်းတွေ့ကြောင်းမလို့မြေနေရာသွားတောင်းတော့ဘုရားမြတ်စွာကနန္ဒီယသတိအတွက်ကြောင်းဆောက်ဖို့ရန်မြေနေရာညွန်ပြလိုက်တယ်ပေါ့နော်အဲ့လိုမြည်လင်းအညွန်ပြလိုက်တယ်ဆိုရင်ကြောင်းမဆောက်ခင်နေကတဲ့နန္ဒီယကြီးကငါဆွမ်းတကားကနေဘာတကားဖြစ်ရတော့မင်းမလူခင်လေးကိုကဝမ်းသာနေတာဟုတ်လားကြီးမလူခင်လေးကအေးအဲ့ဒါသူတော်ကောင်းကြီးဘုရားထံကခွင့်ရတော့ဘုရားညွန်ပြတဲ့နေရာမှာသတုတာလလို့ခေါ်တဲ့ခြင်းဝင်လေးပဲပါတဲ့ကြောင်းတိုက်ကြီးတဲ့တိုက်ကိုဆောက်လို့လူရန်နေပေါ့သတုတာလဗါရလေ
ထင်ဝင်လေးပဲပါတဲ့သတုသာလအမိရတဲ့ကြောင်းတိုက်ကြီးကိုဆောက်လို့ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့မလူရန်မူလားဤအဲ့ဒီလိုဆွမ်းတကားကနေကြောင်းတကားဖြစ်အောင်ကြိုးစားပြီးတော့လူဒန်းလေးလေးဘုဒ္ဓရာမရှိတဲ့ရေဝရီကလေစိတ်ဆင်းရဲလေးလေးဟုတ်လားဤဒီသာဒီသာဆွမ်းတကားပြည့်အောင်လည်းမကြည်နာဘူးဟုတ်လားဤကြောင်းတကားဖြစ်ခြင်းလို့ကြောင်းนี่ซောက်ပြီးတော့หลุดแหนနေပြန်ပြီเนาะใช่ครับဒီလိုသာတဆင်းပြီးတဆင်းหลุดแหนနေရင်တော့တို့ရှိတယ်ပြည်စည်းတွေกုံပြီးတော့มวยတော့มาသိခြင်းသိရင် तू อ่ะအရင်သိมาสาเรပါဘုံအရာဆိုရင်นันทิยะเนเนအသက်ကြီးဘုံရတယ်เนี่ยดูดิอีเวรียะအသက်ငယ်တော့အကယ်၍မြတ်သိချင်းသိမယ်ဆိုလို့ရှိရင် तू อ่ะအရင်သိမှာဟုတ်လားဤအဲ့တော့ငါနဲ့ကြံခဲ့တဲ့သာသမီတွေနဲ့ဒီလိုသာသူတော်ကောင်းတွေအမြဲမပြတ်လူပြစ်နေရင်တော့ငါတို့သာအမီတွေကြံခဲ့တဲ့သာအမီတွေဆင်းရဲတော့မှာလို့တွေးပြီးတော့သူတော်ကောင်းတွေဟုတ်လားဤလင်းလူราကိုသဘောတူနိုင်ရဲ့လားဤပြောပြောဆင်းရဲမှာကိုတွေးပြီးတော့เนาะလင်းယောက်ျားကဝမ်းမြောက်ဝမ်းသာနဲ့လှူဒန်းတာကိုသဘောမတူဖြစ်နေတာဟုတ်လားဤဝမ်းကိုမြောက်ရဲ့လားဤဘာကြောင့်လဲဆိုတော့ကောင်းတဲ့အလုတ်ပညာတော်လည်းပဲရှင်နေမှာသရာဓခံမရှိတဲ့အခါကျတော့ဝမ်းမမြောက်နိုင်ဘူးဖြစ်နေတာမို့လားအကြောင်းရှာလိုက်တော့ရှင်နေမှာဘာမရှိလို့အလုံးပြောယုံကြည်တဲ့ဘာမရှိလို့အရာဆင်းရဲနေတာဟုတ်လားကြီးအတွေးဝါလည်းကြည်လေတည်ခြင်းတည်သူတည်မာတဲ့ဟုတ်လားကြီးအမှန်ကတော့တည်ခြင်းတရားဆိုတာငယ်တယ်ကြီးတယ်ရင်လို့ငယ်တယ်လူလဲရွယ်တယ်လူလဲကြီးတယ်လူတွေလဲဒါကြောင့်အချိန်မရွေးအရွယ်မရွေးโยคะไม่ยุ่ณียาไม่ยุ่ไม่ตีไหนหูล่ะตีจริงเตียอเมษิดีล่ะอะไรตูเตียมนาတော့ไม่ตีหูไม่ตีတော့ตูยินเตมางาตาลินจั่นแก่มาสู่ပြီးတော့จั่นแก่ยังงารู้ดีโลดาหลุบิ่นနေยินโดด้วยซินเยတော့แม้หลุต้วยပြီးတော့ก้องผู้กุโซรีลงญาตอเลยเวหวานมันเหมี่ยวไหนหมู่ဖြစ်နေတာบ่เนาะครับหวานมันเหมี่ยวတော့อีเวดีใส่แท้มาช้ําตานีล่ะซินเยนี่လေယောက်ျားလုတ်တဲ့အလုတ်ကအကုသိုလ်လားကုသိုလ်လားကုသိုလ်လို့ပြညာတော်လေးပဲဝမ်းမမြောက်နိုင်ဘူးဆိုတာအကြောင်းရှာတော့ရင်ထဲမှာဘာမရှိလို့ဒါကြောင့်တူတဲ့တန်းတဲ့နေရာမှာပစ္စည်းဥစ္စာသည်အဓိကကြတယ်ဆိုတာမှန်ညာတော်လေးပဲပစ္စည်းဥစ္စာတဲ့သရတရားကပိုအဓိကကြတယ်ဗျာပစ္စည်းဘလောက်ရှိရှိသရမရှိရင်မလူနိုင်ဘူးသရာရှိရင်အဲပြည်စည်းဥစ္စာမရှိညာတော်လည်းပဲအဲ့ဒီမရှိတဲ့ထဲကခွဲကြမ်းစိတ်ပြပြီးတော့သူတော်ကောင်းတွေအလူဖြစ်အောင်မလုပ်ဘူးလားမှန်ပါဗျာ။ဘာရှိလို့သရာရှိပါဗျာ။သရာမရှိရင်တော့ပြည်စည်းဥစ္စာတွေများစွာရှိညာတော်လည်းပဲလူနိုင်မှုလွယ်လားမှန်ပါဗျာ။ပြောပြောလွယ်သလားမှန်ပါဗျာ။မလွယ်ဘူးနော်မှန်ပါဗျာ။အဲ့လိုကြားမှုနေတာပဲတောတိယသတိကြီးတို့အာနန္ဒသတိကြီးတို့ပစ္စည်းတွေကလေးနဲ့ရှိပြီးတော့ချမ်းသာတာပဲဒါပေမဲ့သရမရှိတော့သာသနာမှီပြီးတော့ဘာကုသိုလ်မှသူတို့လုံးမသွားဘူးမို့လားမှန်ပါပါကုသိုလ်ဘာမသွားတော့တန်တရာသူတို့ချမ်းသာလားဆင်းရဲလားမှန်ပါပါတောတရားဤတို့ဟာသတိဘဝကခွေးဘဝကိုရောက်တယ်လीမှန်ပါပါအာနန္ဒာဤတို့ကြတော့အင်းတထောင်စားရွာမှသွားပြီးတော့ပฏิသန္ဓိနေရတယ်မို့လားပြောပြောသူတော်ကောင်းนี่ตระမရှိတော့ฐานะกุตุฤသူတို့မလုံသွားလို့ဟုတ်လားဤกุตุပါမသွားတော့မကောင်းတဲ့อกุตุฤเนี่ยအချိန်ကုန်နေတော့မကောင်းတဲ့အကျိုးတွေอ่ะသူတို့ကြိုးစုံနေတာပေါ့เนาะအခုဒီမှာလည်းပဲကြည်လင်မယားနေရောက်အတူတူတိမ့်နေမှာနေကြညာတော့လည်းပဲตระတရားရှိသူเนี่ยမရှိသူအလုတ်လုတ်ဘုံချင်းတူးသလားပြောပြောတူရဲ့လားဤ
ဘုရားတရားရှိတဲ့နန္ဒီယာကြီးဟာကုသိုလ်နဲ့ပြောတယ်မို့လားဘုရားဇနီးဖြစ်တဲ့ရေဝရီကကုသိုလ်ကောင်းမှုအလုပ်တွေကိုဝိုင်းဝန်းပြီးတော့လုပ်ပင်လုံညာတော်လည်းပဲသရာပန်းစိရနာသရာပန်းလို့လှုပ်တာလားကြောက်လို့လုံနေတာလားဒီစိတ်ကိုမပါဒါကြောင့်အကျိုးပေးလေသူသူတော်ကောင်းကြီးလင်ရတဲ့အကျိုးသူရဖို့မလွယ်ဘူးဟုတ်လားကြီးကဲအဲ့ဒီလိုနဲ့ကဲသူတို့တို့တို့ပြောကြပါစို့ဆိုတော့နန္ဒီယာကြီးကဆွမ်းတကာကနေဘာရကာဖြစ်အောင်ကြိုးရသတုသာလအမိရတဲ့ဆင်းဝင်လေးပဲပါတဲ့ကြောင်းကြီးကိုဆောက်လို့ပြီးပြီလို့ဆိုတော့မှကြောင်းရည်စဲချပွဲလုံးမယ်တဲ့ဟာရည်စဲချအကြီးကျယ်လုံးပါတဲ့သူတော်ကောင်းတွေဟုတ်လားအဲ့ဒါသံဃာတော်ကြီးမပင့်ဖိတ်ခင်ပေါ့လူစရာတန်စရာပြည်စည်းတွေအစစအရာရာအကုန်လုံးပြည့်စုံအောင်ကြောင်းပေါ်မှာလीအားလုံးစီမံပြီးတဲ့အခါကြတော့မှကြောင်းရည်ဆက်ချပွဲလုံးမယ်လို့ဆိုပြီးတော့ဇနီးဖြစ်တဲ့ရေဝရီကိုအပါခေါ်၍ဘာရဏတိမြို့ထဲမှာရှိကြတဲ့တတိတွေ့ကုံတွေတို့လည်းအားလုံးကြောင်းရည်စဲရှာပွဲကြီးကိုမဖိတ်ဘူးလားဖိတ်ပါဗျာဒီမှာလုံမှလဲဆိုတော့မိဂရာဝံတော်ထဲမှာဟုတ်လားဤဖိတ်ပါဗျာသူဆောက်လုပ်ထားတဲ့သတုတာလကြောင်းပြောပါကြောင်းလေဖိတ်ပါဗျာအဲ့ဒီကြောင်းပေါ်မှာဘုရားနဲ့သံဃာတော်ကြီးအားလုံးပင့်ပြီးတော့ဆွမ်းနေလဲလှူတဲ့သင်္ကန်းနေလဲလှူတဲ့ဟုတ်လားကြီးဆေးပစ္စည်းတွေရောဆွမ်းသင်္ကန်းကြောင်းဆေးပစ္စည်းလေးပါတကားခံယူပြီးတော့ကြောင်းပေါ်မှာလဲပဲဘုရားနဲ့သံဃာတော်တွေသုံးဆောင်စရာပစ္စည်းတွေပြည့်ပြည့်စုံစုံသူမလှူတမ်းဘူးလားကြီးအေးအကြီးကျယ်လှူတာအဲ့တော့သူတော်ကောင်းကြီးနန္ဒီယာကြီးဟာကုသိုလ်တရားတွေကိုနောက်မဆုတ်ခဲနဲ့ရှိဖို့တိုးတိုးပြီးတော့ကြိုးစားတယ်ဆိုတာရင်ထဲမှာသတ္တတရားရှိလို့မလားဤသတ္တတရားရှိလို့ကောင်းမှုကုသိုလ်တရားတွေကိုလုံနိုင်ပြီလို့ဆိုရင်အဲ့ဒီကောင်းတဲ့အလုပ်တွေကသံသရာမှာသူတော်ကောင်းကြီးကောင်းကျိုးတွေမပေးမှလားပေးမှလားဤသူစင်တို့ဟိုဝိဒ္ဓသုတ်တံမှာကြတော့သက္ကဒဝကသံယုတ်ပါဠိတော်ဝိဒ္ဓသုတ်တံမှာနတ်သားလေးမေးလို့ဘုရားဖြေတဲ့မေးပြီတခုမှဘုရားကိုနတ်သားကမေးတယ်လीဒီလောကကြီးမှာတဲ့ယောက်ျားမိန်းမစားတဲ့အာလုံသောတတဝါတို့ရဲ့အမျက်ဆုံးဖြစ်တဲ့အရင်အနည်းဥစ္စာပစ္စည်းကဘယ်အရာပါနည်းတဲ့ဟုတ်လားဤကိန္ဓုဒဝိတံပုရိသတ္တသေထံနဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဲ့ဒီလောကကြီးထဲမှာယောက်ျားမိန်းမစားတဲ့အလုံးသောတတဝါတို့ရဲ့အမျက်ဆုံးအကောင်းဆုံးသောအရင်အနည်းဥစ္စာပစ္စည်းကအဘယ်တရားပါနည်းဟုတ်လားကြီးအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကတတ္တိဒဝိတံပုရိသတ္တသေထံတိလူရင်းနဲ့ငါ့ကိုလာပြီးတော့မေးလဲရောက်လာတဲ့ဓာယကာနတ်သားတဲ့အဲဒီလောကကြီးထဲမှာယောက်ျားမိန်းမစတဲ့အလုံးသောတတ္တဝါတို့ရဲ့အမျက်ဆုံးအကောင်းဆုံးသောအရင်အနည်းဥစ္စာပစ္စည်းဆိုသည်ကသတ္တာယုံကြည်မှုဆိုတဲ့သတ္တာတရားဖြစ်ပါပြီတဲ့ဟုတ်လားကြီးသံသရာမာလီတကယ်ညင်မြတ်တဲ့ကြီးပွားချမ်းသာခြင်းနဲ့ကြီးပွားလိုတဲ့ပုဂ္ဂိုလ်တိုင်းအတွက်အကောင်းဆုံးအရင်ဒီကိုပြောပါလို့ဆိုရင်သတ္ထာတရားပဲတွေဗျာညတို့နားလည်အောင်နည်းနည်းလေးပြောပြမယ်အဲ့ဒီမိကုန်းနဲ့ဖြစ်ဘူးလေသူတော်ကောင်းတို့လောကမှာကြီးပွားခြင်းနဲ့လူချမ်းသာခြင်းနဲ့လူဟာအရင်အနည်းဆိုတာမလိုဘူးလားလိုပါဗျာပြောပြောဘာလိုလဲဟိအရင်အနည်းရှိရင်ရှိတယ်လို့ကိုယ်ဘဝကိုကြီးပွားအောင်တိုးတက်အောင်ချမ်းသာအောင်လုပ်လို့မရဘူးလားဒါလောကမှာပြောတာတန်တရာမှာလည်းသူနည်းအတူပဲတန်တရာမှာတကယ်ကြီးပွားခြင်းအစစ်နဲ့ကြီးပွားချမ်းသာလို့ကြရဲဆိုရင်ဟုတ်လားဤ
အကောင်းဆုံးသောအရင်အနည်းကဘာလဲဆိုတော့သတ္တာတရားပြောကြည့်ပါဗျာတရားလေသတ္တာတရားအရင်ဒီသာရှိရင်အဲ့ဒီပုဂ္ဂိုလ်တွေဟာကုသိုလ်တွေမလုပ်ဖြစ်ဘူးလားကုသိုလ်တွေလုပ်ဖြစ်ရင်ကုသိုလ်ကမကောင်းကျိုးပေးမလားကောင်းကျိုးပေးမလားကဲတန်တရာမှာတစ်ဆင့်နဲ့တစ်ဆင့်မြင့်ကျင်ရင်ကုသိုလ်ကောင်းမှုတရားတွေများများလုပ်နိုင်အောင်ကြိုးစားအဲ့ဒီကုသိုလ်တရားတွေများများလုပ်ဖြစ်ဖို့ရန်အတွက်ယင်ထဲမှာဘာအရင်ဤလိုတယ်အလုံးပြောပါဘာယင်ဤသဒ္ဓါအရင်ဤရှိသူကကုသိုလ်တွေမလုပ်နိုင်ဘူးလားကုသိုလ်တွေလုပ်နိုင်ပြီဆိုရင်ကုသိုလ်ကတန်တရာမှာမကောင်းကျိုးတွေပြီးမလားကောင်းကျိုးပြီးကောင်းကျိုးတွေပေးပြီဆိုရင်ဒီပုဂ္ဂိုလ်အတွက်တန်ត្រာမှာတကယ်ကြီးပွားခြင်းအစင်းနဲ့ကြီးပွားပြီပေါ့ဘယ်တိအောင်ကြီးပွားမလဲနိဗ္ဗာန်ရောက်ပြီတဲ့အောင်ကောင်းမှုကုသိုလ်တရားတွေနဲ့ကြီးပွားအောင်လုပ်လို့ရတယ်ဟုတ်လားဒါပေမဲ့ကောင်းမှုကုသိုလ်တရားတွေဖြစ်ဖို့အတွက်ကြတော့ရှင်ထဲမှာသဒ္ဓါအရင်ဤရှိဖို့တော့လိုတာပေါ့ဟုတ်တယ်မလားကြီးဘာအရင်ဤလဲဒီတရားအရင်ဒီမရှိရင်ကုသိုလ်ဖြစ်ဖို့မလွယ်ဘူးကုသိုလ်မဖြစ်ရင်ကောင်းကျိုးချမ်းသာဆိုတာဘယ်နည်းနဲ့မှစဉ်းစားလို့မရဘူးဟုတ်လားကြီးကြားပါမလားမကြားပါဘူးဒါဆိုရင်ဘာအရင်ဒီအရေးကြီးနောက်ပြီးတော့တရားနဲ့ပတ်သက်လို့ဘာပြောလဲဆိုတော့တရားတရားဆိုတာတန်တရာခยีသွားကြတဲ့ပုဂ္ဂိုလ်တွေအတွက်မိတ်ကောင်းဆွေကောင်းနဲ့လည်းတူရတယ်ဘာနဲ့တူရအဲ့တော့လောကကြီးခီးသွားတဲ့အခါကျတော့လေလောကမှာခီးသွားကြတဲ့အခါကျတော့မိကောင်းဆွေကောင်းခီးသွားရရင်ကိုသွားတဲ့ခီးမှာမချမ်းသာဘူးလားချမ်းသာပါဗျာ။ဘာကောင်းနဲ့သွားရလို့ချမ်းသာပါဗျာ။ဒါလောကခီးပြောတာဦးစင်းတဲ့တကွာတရားတပွဲလုံးကနိဗ္ဗာန်မရောက်သေးသမျှတန်တရာမှာခီးရနားနေရမှလားသွားမှလားဒါကြောင့်ပုထုဇဉ်တွေကတန်ត្រာခီးသေးတွေမို့လားပြောပါဘာခီးသေးအဲ့ဒီတန်ត្រာခီးမှာချမ်းချမ်းသာသာနဲ့တန်ត្រာခီးသွားလို့ရယ်ဆိုရင်မိကောင်းဆွေကောင်းနဲ့တူတဲ့သဒ္ဓါတရားနဲ့သွားရမေရဲ့နော်ဘာတရားသဒ္ဓါတရားဒီတန်ត្រာခီးသွားသူတွေအတွက်ဘာကောင်းလဲတရာဒီဟူသောမိတ်ဆွေကောင်းတဲ့တန်ត្រာခီးသွားရင်တန်ត្រာမှာဆင်းရဲမလားချမ်းသာတရာရှိတော့ကုသိုလ်တွေမလုပ်နိုင်ဘူးလားကုသိုလ်လုပ်ရင်ကောင်းတဲ့အကျိုးတရားတွေမရဘူးလားရရင်တန်ត្រာဆင်းရဲမလားချမ်းသာမလားအဲ့ဒါမိတ်ဆွေကောင်းတဲ့ခยีသွားလို့ပေါ့နော်အဲကြောင့်တတ္တာဟူညာဤတရားကလန်သွားတန်တရာတတ္တဝါဤလူရွာနတ်ထံနိဗ္ဗာန်ထုတ်လျှောက်အဆုံးရောက်အောင်ဒီသာရှိမြောက်ဥပနိတယဖြင့်မဆမကွာလိုက်၍သာလျင်ကလျာဏစိခင်ပွန်းရှိသူဖြစ်ဖြစ်သမျှဘဝထူထူဖြစ်တိုင်းကိုဝယ်အလိုရှိရာပေးတတ်စွာဤဟုတ်လား၏တရာရှိသူကုသိုလ်တွေလုပ်ဖြင့်အဲ့ဒီကုသိုလ်ကလူချမ်းသာလေပြီးနိုင်လေနတ်ချမ်းသာရောပြီးနိုင်ပါဗျာလို့ပေါ့မြမာချမ်းသာရောပြီးနိုင်ပါဗျာနိဗ္ဗာန်ချမ်းသာအထိရောပြီးနိုင်ပါဗျာကောင်းမှုကုသိုလ်တရားတွေကနိဗ္ဗာန်ချမ်းသာအထိကောင်းတဲ့အကျိုးတွေပြီးနိုင်တာဟုတ်လားကြီးဒါပေမဲ့နိဗ္ဗာန်ချမ်းသာအထိကောင်းကျိုးပြီးနိုင်တဲ့ကုသိုလ်အလုပ်တွေလုပ်ဖြစ်ဖို့ရန်အတွေ့မိတ်ကောင်းဆွေကောင်းနဲ့တူတဲ့သဒ္ဓါရှိဖို့တော့လူတွေပေါ့ပါရှိဖို့လို့ပါရှိဖို့ပါဘုရားဥစီတဲ့နန္ဒီယဤသဒ္ဓါရှိတော့ကုသိုလ်တွေတနေ့တဲ့တနေ့တိုးတိုးပြီးတော့ကုသိုလ်တွေလှုပ်ဖြစ်နေဟုတ်လားပါပါဘုရားအခုကြောင်းရေးစဲချပွဲယူယူရီကိုခေါ်ပြီးတော့သူတော်ကောင်းကြီးအကြီးအကျယ်ဗာရာဏသီမြို့တွေဟာတတိသက်ရွယ်ကုန်တွေနေရေးစဲချပွဲပြုလုပ်တယ်မူလား၏တရာရှိတဲ့နန္ဒီယအတော်ဝန်သာနေတာပေါ့သူကုသိုလ်ဤအောင်မြင်တော့မှလေတရာမရှိတဲ့ရေဝရီကြတော့သူတော်ကောင်းကြီးဝန်သာနေတာလားဝန်နေနေတာလား
ုပစ္စည်းတွေတော့ကုန်ပြီလို့ဆိုပြီးတော့သူတော်ကောင်းတွေဝမ်းနေနေတာတဲ့နော်ကဲကဲကဲအဲ့ဒါနန္ဒီယကြီးကဖရာရဲ့လက်ပေါ်မှာဒေသရှင်ဒေသရှင်သူတော်ကောင်းတွေကြီးတွေကိုသွန်းလောင်ပြီးတက္ကလာဖရာရှင်ကိုတော်မြတ်ကိုသူအားလျှောက်ထားတဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်နန္ဒီယလေးအရှင်ဘုရားရဲ့လက်ပေါ်မှာဒေသရှင်ချတဲ့ကြီးကိုနည်းနည်းလေးမှနှမျိုးချင်းတွေ့တာချင်းဆိုတာမရှိသလိုပဲအဲ့ဒီเจ้าကြီးကိုသိမ့်ပေါင်းမြောင်းများစွာအကုန်ခံပြီးတော့ဆောက်လို့လူရန်တာဟာအဲ့ဒီပစ္စည်းတွေပေါ်မှာနည်းနည်းလေးမှနှမျိုးချင်းဟုတ်လားဟိတွန့်တူချင်းဆိုတာမရှိပါဘူးခင်ဗျာသာလူပြောရင်မုတ်တာသာကြီးပေါ့လွတ်လွတ်ကြီးကိုစွန့်ကျဲလိုက်တာပေါ့ဘယ်လိုစွန့်ကျဲတာဒီပစ္စည်းပေါ်မှာတဏှာလောဘနဲ့ညှိတွေပြီးတော့နေသေးလားမဟုတ်ပါဘူးဗျာမုတ်တာသာကြီးဆိုတဲ့အတိုင်းလွတ်လွတ်လပ်လပ်ကြီးကိုတပည့်တော်စွန့်ကျဲပြီးတော့လှူလိုက်တာပါဖရာလို့ဝမ်းမြောက်ဝမ်းသာနေသူတော်ကောင်းကြီးဖရာရဲ့လက်ပေါ်မှာရည်စဲချပြီးတော့စတုတာလအမိရတဲ့ကြောင်းတိုင်ကြီးကိုမလှူလိုက်တပည့်သေးကြွယ်ကုန်သေးတွေနဲ့ပြုံးစောပါပါလှူတာဒါပေမဲ့အဲ့ဒီအချိန်မှာသူတော်ကောင်းကြီးအကြောင်းကဘလို့ပေါ်လာလဲဆိုတော့ဖခင်ရဲ့အောက်မှာတကူအရာမှာဣရရေရတော်မူတဲ့ရှင်မာမောက္ကလံတကူအရာမှာဣရရေရတာဘယ်သူလဲအဲ့ဒီရေစဲချပွဲမှာသူမပါဘူးဖြစ်နေတယ်ဘယ်ကြွနေတော့လို့ဆိုတော့နတ်ပြည်ကိုကြွနေတာဘယ်ကြွနေရှင်မောက္ကလံကြီးကတကူရှိတော့မကြမကြနှက်ပြီလဲကြွရဲငရေပြီဒီလဲပဲသွားတာပဲသွားပြီးတော့သူကဘာလုပ်လဲအခုခေစကားနဲ့နားလည်အောင်တွေ့ရင်တရားဟောတဲ့ဓမ္မကတိကတွေလို့ပေါ့ကုံချမ်းရှာတာဟုတ်လားဟိအဲ့ဒါနှက်ပြီရောက်ရင်သူကဗိမာန်ကြီးကြည့်ပြီးတော့မေးတယ်ဒီဗိမာန်ကြီးကဘယ်ကောင်းမှုကုသိုလ်ကြောင့်ရတာလဲသူတို့ကလည်းပြောပြတာပေါ့ဒါပန်းလေးတပွင့်လူုံများနဲ့ရတယ်ဒါကတိတိလေးတလုံးလူများနဲ့ဒီဗိမာန်ကြီးကိုရပါတယ်စသည်အားဖြင့်ပြောတော့လူပြီးပြန်ရောက်တော့ဟာဘေနတ်သာဘေနတ်သမီးတွေကပန်းလေးတပွင့်လူုံနဲ့တိတိလေးတလုံးလူုံများနဲ့ကြီးကျယ်တဲ့အနတ်စည်းစိမ်ကြီးတွေကိုခံစားနေကြရတယ်လို့သူကသူ့ကိုယ်တွေ့တရားတွေကိုလူပြီးမှပြန်ပြန်ဟောတာဟုတ်လားကြီးဘယ်လိုပုဂ္ဂိုလ်တွေကတော့မကောင်းတဲ့ဒုစရိုက်အလုပ်တွေလုပ်လို့ဘယ်ငရဲမှကြနေတယ်ဆိုတဲ့အကြောင်းလူပြည်မှာရောက်တော့ပြန်မဟောဘူးလားဟုတ်ပါဘူးခင်ဗျာသူများပြောသင်ကြလားကိုထွေးတရားလားဟုတ်ပါဘူးခင်ဗျာအခုလည်းပဲသူတော်ကောင်းကြီးကြောင်းရည်စဲချပွဲလုပ်နေတဲ့အချိန်သူမရှိဘူးဘယ်ကြွနတ်ပြည်ကြွနေတာဟုတ်လားဟိအဲ့လိုနတ်ပြည်ကိုဒေသစွာကြီးကြွားတဲ့အဲ့ဒီအခေါက်မှာတခါမှအရင်ရင်အခေါက်ကြီးကြွားစဉ်တော့မတွေ့ဘူးတဲ့အိမတံမှာထူးဆန်းတဲ့ဘုံနှံဗိမာန်ကြီးတခုကိုသူသွားတွေ့တယ်တဲ့ဟုတ်လားကြီးရွှေအောင်လေးတဖိတ်ဖိတ်တောက်ပြီးတော့အသောအဖြစ်ယူဇနာတရားရှိအကျေအဖြစ်ဆင့်နေယူဇနာကျေတဲ့ရွှေရောင်တွေတဖိတ်ဖိတ်တောက်နေတယ်ဗိမာန်ကြီးကိုမြင်လိုက်တော့ဟာဆန်းကျဲလိုက်တယ်ဗိမာန်ကြီးဒီဗိမာန်ပိုင်ရှင်ကဘယ်လိုကုသိုလ်ကောင်းမှုရှင်ဖြစ်မလဲမသိဘူးလို့ဆိုပြီးတော့ရှင်မာမောက္ကလန်ကြီးကအင်မတန်ထူးဆန်းတဲ့ဗိမာန်ကြီးနာကိုရှင်းကပ်ပြီးတော့မသွားဘူးလားဟုတ်ပါဘူးဗိမာန်နာရောက်တော့မှဗိမာန်နဲ့ကြည့်တော့ဗိမာန်ပိုင်ရှင်နာသားကမရှိဘူးလေဒါပေမဲ့နတ်သမီးတွေကတော့ရှိနေပြီဗိမာန်ပိုင်ရှင်နတ်သားရှိလားရှိပါဗျာပြောပါရှိသလားရှိပါဗျာအေးဒါပေမဲ့နတ်သမီးတွေကတော့မရောက်နေဘူးလားရှိပါဗျာဘုံနှံဗိမာန်နဲ့နတ်သမီးတွေကတော့အစင်သင်ဖြစ်နေပြီပေါ့နော်ရှိပါဗျာအဲ့ဒါနဲ့ရှင်မာမောက္ကလန်ကြီးကအကျိုးကြောင့်သိအောင်ဆိုပြီးတော့ဗိမာန်ထဲမှာရှိတဲ့နတ်သမီးတွေကိုဒီဗိမာန်ပိုင်ရှင်ကဘယ်သူလဲမမေးဘူးလားမေးပါဗျာဘယ်လိုမေးလဲဒီဗိမာန်ကြီးကဘယ်သူအတွက်ပေါက်နေတာလဲမမေးဘူးလားဟိမေးပါဗျာဘယ်နဲ့ရှင်းမေးလဲမေးပါဗျာဟ
ဒီဗိမာန်ပိုင်ရှင်ကဘသူလဲဒီဗိမာန်ကြီးကဘသူအတွေ့ပေါက်နေတာလေဘယ်နှချက်လဲအဲ့တော့အဲ့လိုမေးတဲ့အခါကျတော့မှနတ်သမီးတွေကမှန်လားပါဖရာတဲ့ဒီဗိမာန်ပိုင်ရှင်ကတော့လူပြည်မှာအခုမှတရားပွဲငိုက်တုံးရှိပါသေးတယ်ဖရာအဟုတ်ပါဘူးလူပြည်မှာအခုမှကြောင်းရည်စက်ချပွဲလှုပ်တုံးရှိပါသေးတယ်ဖရာနာမည်ကတော့နန္ဒီယာလို့ခေါ်ပါတယ်ဖရာဟုတ်လားဟိအဲ့တော့ဗိမာန်ပိုင်ရှင်နတ်သားကြီးကလာပါလားလာပါပါသေးတော့မသေးသေးဘူးလူပြည်မှာခုမှကြောင်းရည်စက်ချပွဲလှုပ်တုံးရှိသေးတာနော်ဒီအဲ့ဒါအခုဒီဗိမာန်ကြီးကအဲ့ကြောင်ရည်စက်ချပွဲလုပ်နေတဲ့နန္ဒီယာကြောင်တခါကြီးရဲ့ဗိမာန်ဖြစ်ပါလေဖရာဒါဖြင့်နေလို့ရောဘုဒ္ဓအတွက်ဖြစ်နေတာလဲတပည့်တော်တို့လည်းနန္ဒီယာအတွက်ဘောဖရာတဲ့ဟုတ်လားဟိသတ္တမိတွေကလည်းနန္ဒီယာအတွက်အစဉ်သင်းစောင့်နေတာမို့လားဟုတ်ပါဘူးအေးအေးအဲ့တော့မှအမလီရှင်မမောက်ကလန်ကြီးကသတ္တမိတွေပြောတဲ့စကားလဲကြားရောကြည်စမ်းနဲ့ကုသိုလ်ကောင်းမှုတရားများအင်မတန်မှာဝမ်းရောက်เสียကောင်းနေရှင်းမွန်းတိုက်တယ်ပေါ့ဟုတ်လားဟိရှင်မမောက်ကလန်ကြီးကတာတုတွေအချင်းချင်းခေါ်ပြီးတော့ကောင်းလိုက်တာကုသိုလ်ကောင်းမှုတရားဆိုတာအင်မတန်မှာအားကိုးတိုက်တဲ့တရားဖြစ်ပါပေါ့လားလူပြည်မှာကုသိုလ်ပြုတဲ့ပုဂ္ဂိုလ်အတောင်မှမတည်သေးဘူးဘုံနှံဗိမာန်နဲ့နတ်သမီးတွေကအစဉ်သင်းစောင့်ကြိုနေတယ်အဲ့ဒါဘာရဲ့အစွမ်းလဲအလုံးပြောအလုံးပြောဘာရဲ့အစွမ်းလေကုသိုလ်ရဲ့အစွမ်းသတ္တိဟုတ်လားဟိဒါကြောင့်ကုသိုလ်တရားသည်အင်မတန်မှအာကိုးတိုက်တဲ့တရားပဲလို့ရှင်မမောက်ကလန်ကြီးကသာဓုတွေအကျဉ်းချင်းခေါ်ပြီးတော့ကုသိုလ်တရားကိုရှင်းမွန်းပြီးတော့ဒီအကြောင်းအရာကိုငါလူပြည်ပြန်ရောက်လို့ရှိရင်ဟောပြအောင်ငါပြန်ဟောမယ်ပေါ့လူပြည်ရလူတွေကုသိုလ်တရားတွေလုံနိုင်ခွင့်ရှိအောင်ဟုတ်လားဟိယုံယုံကြည်ကြည်နဲ့ကြိုးစားပြီးတော့လုံနိုင်အောင်ကောင်းကျိုးတရားတွေကအကျိုးစုခံရအောင်ဟုတ်လားဟိအဲ့ဒါစိတ်ကူးပြီးတော့ပြန်မယ်လို့တော့နတ်သမီးတွေကဝိုင်းပြီးတော့ရှင်မမောက်ကလန်ကြီးကိုမှားတယ်တဲ့အရှင်မယားမောက်ကလန်ဒီနတ်ပြည်ကနေပြီးတော့လူပြည်ကိုများပြန်ရောက်လို့နန္ဒီယာဆိုတဲ့ဟရိဗိမာန်ပိုင်ရှင်နဲ့အဲကျောင်းတကာကြီးနဲ့တွေ့ရင်အရှင်ဘုရားပြောပြအောင်ပြောလိုက်ဆမ်းပါဘုရားဘာပြောရမှာလဲဆိုတော့လူကြီးမှကြာကြာမနေနဲ့ဗောဟုတ်လားဟိလူကြီးမှကြာကြာမနေနဲ့ဟုတ်လားဟိအေးနတ်ပြည်ကိုမြန်မြန်လာလှည့်ပါဗောတပည့်တော်တို့နတ်သမီးတွေဟာအဲ့ဒီနန္ဒီယာကျောင်းတကာကြီးရဲ့ဇနီးမယားကြီးဖြစ်လို့လာပါပြီဖေယားဟုတ်လားဟိရှင်ဘုရားလူပြည်လူလောကဆိုတာကဘာနဲ့ဥပမာတူလဲဆိုတော့မြေအိုးနဲ့တူပါတယ်တပည့်တော်တို့နတ်ဘဝနတ်စည်းစိမ်ဆိုတာကရွှေအိုးနဲ့တူတယ်ပေါ့ဟုတ်လားဟိမင်းနတ်သမီးတွေရှင်မမောက်ကလန်တော်တရားဟောနေတာသူတို့ဟုတ်လားဟိဒါကြောင့်မို့လို့ဘာမှတန်ဖို့မရှိတဲ့မြေအိုးကြီးကိုမြန်မြန်ရိုက်ခွဲပြီးတော့တဲ့အင်မတန်အဖို့တန်တဲ့ရွှေအိုးနဲ့တူတဲ့နတ်ဘဝနတ်ခန္ဓာကိုမြန်မြန်ယူလက်ပါလို့အရှင်မယားပြောပြအောင်ပြောလိုက်ပါတော်တော်ရှုပ်တဲ့နတ်သမီးတွေကိုယ့်အကူသွားပြောရတဲ့ကိစ္စကိုရှင်မမောက္ကလန်ယူသက်သက်အလုရှုပ်အောင်သူတို့မှားနေတာဒါပေမဲ့ရှင်မမောက္ကလန်ကြီးကနတ်သမီးတွေရောက်ထားတဲ့စကားကိုနားထောင်ပြီးတော့ပြောမင်းလည်းမပြောဘူးမပြောဘူးလည်းမပြောဘူးငြိမ်ပြီးတော့သူနားထောင်ပြီးတော့ဟုတ်လားဟိပြန်မဖြစ်မင်းလို့ဆိုပြီးတော့သူတော်ကောင်းကြီးလူပြီးကိုပြန်လာတာဟုတ်လားဟိပြောပြောပဲပြန်လာအဲ့လိုပြန်လာတဲ့အချိန်မှာရှင်မမောက္ကလန်ကြီးပြန်လာတဲ့အချိန်ကဗုဒ္ဓရှင်တော်မြတ်ကဗုဒ္ဓသနပလင်ကြီးပေါ်မှာထိုင်လို့နန္ဒီယာကျောင်းတကားနဲ့တကွာပရိသတ်၄ပါးကအောက်မှာကျောင်းရည်စက်ချတရားနာမလို့ဟုတ်လားဟိ
တရားနာမလို့ပြင်းစင်နေတဲ့အချိန်နဲ့ရှင်မောက္ကလန်ကြီးရောက်လာပြီးတော့ပရိသတ်၄ပါးရဲ့ရှိမှပဲဘုရားရှင်ကိုရောမြတ်ကြီးကိုရှင်မောက္ကလန်မထေရမြတ်ကြီးဟာလျှောက်ထားတယ်ဟုတ်လားကြီးတရားမဟောခင်လေးရောက်လာမှာပေါ့ဘာမဟောခင်အရန်လဲဥကလေးရှိပြီးတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကလူကြည်မာတော့မသေးသေးဘူးသိမလားသိပါဘူးဗျာဒါပေမဲ့သူလုပ်တဲ့ကုသိုလ်ကံအားလျော်စွာသူကဘာတွေလုပ်မသေးခင်ဘာတွေလုပ်နေကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကလူကြည်မာမသေးသေးပါဘူးခင်ဗျာတဲ့ဒါပေမဲ့သူလုပ်တဲ့ကုသိုလ်ကံအားလျော်စွာနေပြီမှာဘုံနှံဗိမာန်နဲ့နတ်သမီးတွေကအစင်သင့်အကျိုးပေးဖို့ရန်အတွေ့စောင့်ကြူနေတယ်ဆိုတာဖြစ်နိုင်မှမလားဖရာရှင်မမောက္ကလန်လည်းလေတယ်ဗျသူကိုယ်တိုင်မြင်ခဲ့တာပဲတပည့်တော်ဒီလိုမြင်ခဲ့ပါတယ်ဆိုရင်ကိစ္စပြီးတယ်ဒါပေမဲ့တရားနာတဲ့ပရိသတ်ဒီထဲမှာကဟုတ်လားဟိရှင်မောက္ကလန်ကြီးအဲ့ဒီလိုပြောလိုက်လို့ရှိရင်ယုံကြည်တဲ့ပုဂ္ဂိုလ်ရှိတယ်လို့လှုပ်လေလှုပ်လေယုံကြည်တဲ့ပုဂ္ဂိုလ်ရှိတယ်လို့ဘုနာယကူညီမှုအသင်ပြင်ပတဲ့တရားပွဲတရားနာတဲ့ပြည်သက်လူနေမှာပေါ့မငိုက်ဖဲနဲ့နာတဲ့လူရှိသူငိုက်နေတဲ့လူလည်းရှိရင်ရှိမှာပေါ့ဒါပြောလို့မရဘူးလေအဲ့ဒါသူကသူတော်ကောင်းတွေအဲ့ဒီမှာကဲသူတော်ကောင်းတွေယုံကြည်တဲ့ပုဂ္ဂိုလ်အတွက်ကတော့ဘာမှပြဿနာမရှိဘူးအကယ်၍အများရှင်မမောက္ခလန်ကြီးပြောတဲ့စကားကိုမယုံကြည်ဘူးဆိုရင်နဲ့ဟုတ်လားဟိအဲ့ဒီပြဿနာကိုရှင်မမောက္ခလန်ကြီးရှင်းရတော့မယ်ဟုတ်လားဟိရှင်မမောက္ခလန်ကြီးမရှင်းရမလားရှင်းရမလားရှင်မမောက္ခလန်ကရှင်းရင်းရှင်းရင်းတော့ငါနဲ့တော့မရှင်းတော့ဘူးမယုံကြည်လို့ရှိရင်ဘုရားနဲ့သာရှင်းပါစေဆိုပြီးဘုရားကျူကသူကထိုးထည့်တာအမှန်တော့သူကဟုတ်လားဟေးအေးပြသနာတည်းရင်သူနဲ့ရှင်းရမှာစိုးလို့ဟုတ်လားဟေးအကယ်၍များတရားနာတဲ့ပရိသတ်ထဲမှာမယုံကြည်တဲ့ပုဂ္ဂိုလ်ပါခဲ့လို့ရှိရင်ဘသူနဲ့ရှင်းရမှာဘုရားနဲ့သာရှင်းတော့ဆိုပြီးတော့ဘုရားကသူကဒါလျှောက်တာသူကိုယ်တိုင်မြင်ခဲ့တယ်မို့လားနတ်သမီးတွေရောမတွေ့ခဲ့ဘူးလားမြင်ပါဗျာနန္ဒီယာအတွက်ပေါက်နေတဲ့ကျိုးစိုးနေတဲ့ဘုံဗိမာန်ကြီးရောမမြင်ခဲ့ဘူးလားမြင်ပါဗျာဒါပေမဲ့ဘုရားကိုလျှောက်တော့သူကမြင်ခဲ့တယ်လို့မလျှောက်ဘူးနော်မှန်ပါဗျာကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဟာလူကြီးမှမသေးသေးပါဘူးဒါပေမဲ့သူလုပ်တဲ့ကောင်းမှုကုသိုလ်ကံအားလျော်စွာဘုံနှံဗိမာန်နဲ့နတ်သမီးတွေကအစင်းသင်သောအကျိုးနေတယ်ဆိုတာဟာဖြစ်နိုင်မှမလားတဲ့ဟုတ်လားကြီးဘုရားကအားလုံးကိုအကုန်ပြီးတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားကဟိုရင်းပြုလို့ရမှာလေဟုတ်လားကြီးဒီမှာတင်ဘုရားရှင်ကိုရောမြတ်ကနေပြီးတော့ရှင်မောက္ကလန်ကြီးကိုပရိသတ်ထဲမှာဗာပြန်ပြောလဲဆိုတော့ရှင်သာမောက္ကလန်နဲ့မင်းကိုယ်တိုင်နန္ဒီယာကျောင်းတကာကြီးအတွက်ပေါက်နေတဲ့ဘုံနှံဗိမာန်နဲ့နတ်သမီးတွေကိုကိုယ်တိုင်မြင်ခဲ့ပါရဲ့သားနဲ့ငါဖရာကိုမင်းဘာကြောင့်လာမိနေရတာလေဖရာပြိဿတဲမှာလीဟုတ်လားကြီးအဲ့ဒီလူပြောလိုက်တယ်ဆိုတဲ့ဟိုကဒီစကားဒီဖရာစကားဖြစ်သွားပြီဘုသူစကားဖြစ်သွားပြောလीပြောလीဘုသူစကားလေမင်းကိုယ်တိုင်နန္ဒီယာအတွက်ပေါက်နေတဲ့ဘုံနှံဗိမာန်နဲ့နတ်သမီးတွေကိုမြင်ခဲ့ပါရဲ့သားနဲ့ငါဘုရားကိုဘာကြောင့်ရှောက်ရတာလေတဲ့ဟုတ်လားကြီးအဲ့ဒီမှာရင်ဘုရားရှင်ကိုရောမြတ်ကအကြောင်းပေါ်လာတော့တရားပွဲအစကရုတ်ခဲ့တဲ့ဂါထာလေးဘယ်နှပုတ်လောက်ပါလက်နှောင်းထောင်တာပါလေရေးပြောပါလွှဲရင်ဘုန်းကြီးလွှဲတာပါခင်ဗျားတို့စာလဲဂါထာဘယ်နှပုတ်လဲဥပမာဂါထာကတပုတ်ဥပမေယဂါထာကတပုတ်ဟုတ်လားကြီးမမှီသေးတယ်မို့လားကဲမမှီလဲပြန်မှတ်လိုက်ပေါ့
မိမိနေထိုင်တဲ့မြို့ကြီးရွာကနေပြီးတော့အကြောင်းအမျိုးမျိုးကြောင့်တခြားဝေးလံတဲ့အယတ်ဒေသမြို့ကြီးရွာဒီမှာနှစ်ဒီများစွာနေပြီးတော့အကြောင်းကိစ္စတွေပြီးမြောက်လို့မိမိနေရကိုကြံကြံမာမာနဲ့ပြန်လာပြီဆိုရင်မိမိနေရမှာရှိတဲ့မိတွေဖားတွေဆွေတွေမျိုးတွေကတနေ့တကြီးကနေပြီးတော့ကြံကြံမာမာနဲ့ပြန်လာတဲ့ပုဂ္ဂိုလ်ကိုဝမ်းပန်းတသာအားဖြင့်ဘာလုပ်ကြလဲကျိုးဆူကြတယ်မို့လားဤအဲ့ဒီဥပမာအတိုင်းမေဟုတ်လားဤလူပြည်မှာမသေးသေးခင်တုန်းကကောင်းမှုကုသိုလ်တရားတွေကိုကြိုးစားပြီးတော့လှုပ်ထားကြမယ်ဆိုရင်ကိုလှုပ်ထားတဲ့ကုသိုလ်တရားကလေနိဗ္ဗာန်မရောက်သေးလို့တမလွန်ဆိုတဲ့ဟိုဘက်ဘဝတွေရှိကြအောင်မယ်ဆိုရင်အဲ့ဒီတမလွန်ဆိုတဲ့ဘဝတွေကနေပြီးတော့ကောင်းကျိုးတရားတွေပြီးဖို့ရန်အတွက်အစဉ်သင်ဘာလုပ်နိုင်မလဲဒါကောင်းတဲ့အလုပ်တွေလှုပ်ထားသူတွေအတွက်ကိုပြောတာနော်မကောင်းတာတွေလှုပ်ထားတဲ့ပုဂ္ဂိုလ်တွေအတွက်ကြတော့တမလွန်ဆိုတဲ့ဟိုဘက်ဘဝဒီကဘာဒီကစောင့်ကြည့်အဲကြောင့်သူတော်ကောင်းတို့သတိပေးနေတာကဘာပဲလှုပ်လို့ပေါ့အမတ်တမဲ့ဘယ်သောအခါမှဟုတ်လားဟိမလှုပ်ကြနဲ့ကောင်းတဲ့အလုပ်တွေကလည်းကောင်းကျိုးတရားတွေပေးဖို့ရန်စောင့်ကြိုနေသလိုမကောင်းတဲ့အလုပ်တွေအားလည်းပဲမကောင်းကျိုးတွေပေးဖို့ရန်အတွက်ဘာဖြစ်နေမလဲကောင်းနေမှာဒါကြောင့်သူတော်ကောင်းလေမိမိကိုကောင်းတဲ့အကျိုးတရားတွေကစောင့်ကြိုခံရတာကိုကြိုက်တယ်ဆိုရင်အခုမသေးခင်ကာလတွေကကြိုတင်ပြီးတော့ဘာအလုပ်တွေလှူထားဖို့လိုသလဲကောင်းတဲ့အလုပ်တွေလှူထားဖို့မလိုဘူးလားခံသုံးပါးနဲ့ကောင်းတဲ့အလုပ်တွေဟူသာစွမ်းအားရှိသမျှကြိုးစားပြီးတော့လှူထားကြမယ်ဆိုရင်တမလွန်ကကိုယ်ဘာကစောင့်ကြိုမယ်ကောင်းကြိုတရားဒီကကောင်းကျိုးနေမယ်ဒီစားပြောပါပါတဲ့ကောင်းကျိုးရတယ်အဲ့ဒါကောင်းတဲ့အလုပ်တွေမလုပ်ဘဲနဲ့မေ့လျော့ပြီးတော့မကောင်းတာတွေနဲ့အချိန်ကုန်နေရင်တော့ကိုယ်ဓမ္မလွန်ကဘာအကျိုးတွေကစောင့်နေမယ်အခုနန္ဒီယာကြီးတို့ကြည့်လေကောင်းတဲ့အလုပ်တွေနဲ့ပျော်မွေးခဲ့တော့ဘာကစောင့်နေနတ်သမီးတွေနဲ့ဘုံနှံဗိမာန်တွေကနတ်ပြည်ကနေပြီးတော့ကောင်းကျိုးပေးဖို့ရန်အတွက်စောင့်နေတယ်မို့လားဟုတ်ပါဘူး။ခုနကကုသိုလ်လုပ်တာမကြည်ယူတဲ့ရေဝရီကြတော့ငရေကစောင့်တာဘယ်ဟာစောင့်အဲ့တော့ပြောလို့ရင်ကတော့တိမ်ထဲမှာအတူတူနေကြတဲ့ပုံကိုယ်တွေဖြစ်များတော်လေးပဲတမလွန်ကိုသွားကြသူဆိုတဲ့အခါကျတော့ကိုလှုပ်တဲ့အလုပ်တိုင်းသွားမှာနော်မှန်ပါဗျာအတူတူသွားမှာဟုတ်သလားမှန်ပါဗျာကောင်းကံလှုပ်တဲ့ပုဂ္ဂိုလ်ကြီးကြတော့ကောင်းတဲ့အကျိုးတွေခံစားပြီးတော့တမလွန်သွားမယ်ပေါ့မှန်ပါဟုတ်တယ်မလားဤမကောင်းခံနေတဲ့အချိန်ကုန်တဲ့ပုဂ္ဂိုလ်ကြီးကြတော့မကောင်းတဲ့အကျိုးတွေတမလွန်ကစောင့်ကြည့်မယ်ပေါ့မှန်ပါဗျာသူ့အကြောင်းနဲ့သူ့အကျိုးဆိုတာမရှိဘူးလားအခုတိန်နေနေတဲ့နန္ဒီယာနဲ့ရေဝရီအကျဉ်လင်မယားဖြစ်냐တော်လည်းပဲတန်တရာခကြီးဆက်ကြသူဆိုတော့နန္ဒီယာကနတ်ပြည်ကစောင့်ကြိုတယ်ရေဝရီတို့ကြတော့ငရဲကစောင့်ကြိုတာတူသလားမှန်ပါဗျာကိုလှုပ်တဲ့ကံပေါ်မှာမူတည်ပြီးတော့အကျိုးဆိုခံရမှာနော်မှန်ပါဗျာတို့တမိသားစုအတူတူနေကြတာပဲအတူတူသွားမယ်လို့တော့မအောင်မိနဲ့ကိုယ်ကံနဲ့ကိုဟုတ်လားဤအကျိုးပေးတွေခံစားပြီးတော့တန်တရာမလဲရမှလားလဲရမှလားဒါဆိုရင်ကောင်းတဲ့ကုသိုလ်တရားတွေမေ့နေရမှလားကြိုးစားမှလားအဲဒါကြောင့်အလုံးမှတ်မိအောင်လင်္ကာလှုပ်ထားတဲ့လိုက်ဆိုအလူဌာနအလူဌာနပြုလောကအလူဌာနနတ်မှအဆောင်ကြုံမီနတ်မှအဆောင်ကြုံမီအလူဌာနအလူဌာန
yu lou ga na ma saung ju mi su ji bao na yu lou ga na ma saung ju mi de ni a phin su lu shin ku do bong ya yu lou ga na ma saung ju mi ku do bong ya yu lou ga na ma saung ju mi Suji Bao Kudu Kane Tada Mwe Naye Sao Jumi Kudu Kane Tada Mwe Naye Sao Jumi Kudu Kane Tada Mwe Kudokan ne haram we ngayesa. Oh, kudokan ni bhajao ne dhale haram we lo kudu nere po no. Haram ne lo kudu we viso yin eri boguri ha pekha chuzu khanya bu miyade. Tabi aku nandiyya yaro madhige ne atu pekha sao nire. Uma bonan bay man and nothing media sound it to log on if they are edima. Kunaga katali nabogu edit is a deabwe ma hora bono. Get up in Biolu yung at the ma a duru a jin lemia chipin pound in video ni lares and ni mount and jinya dolewe. Hola e lode a low boma mudi video danara kai se jayare mula. Yekha dou pare lu ne ma pare lu aju pe yin tan dara du da lai. Nandiya yi ru wa ro chan chan ta ta ne. Nadiya ni bong nan beiman ne nat tammi di ga aju su khan ya lu chan ta me bo no. Da bai me yi we ri ru ja ro be ga ju ni da. Ta ro nandiya yi ya ro ti lon ne a kha du ro kaung ni nat bi wo yauk de bo. Yewari jaro duro gongi du jongi nene biome, du jong biome ma dea dea. Hola! Naye a jure suraro duro gongi divide. Nandi a jonga gai dile deo. Nandi a shironga yewari a kuduri wang won bido lokin lunya doleve. Se baela. Se de na shidala. Se da o shida. Eh, jauh lu dah duduk kau ni lewara. Aku lelai masih doa usuro, jauh saya masih doa duri ku duri usah biro lodi lah. Eh si masih yang mana di aku umce. Wari terlalu mada umami ara duduk kau ni ukuh bagan ni lewe eri lama boma. Jangan ni awang yai kuh biro pesi bide. Hola ini. Nenek muda lama alih yalu tangaroh asyiknya di tongsan andai songkan jawalah do mingguan aduh kau ni asyik ni kau yang lain mana kau sihir lah ukuh bagai ni allah boma bafir biangje biro ya ikuh tapi kau lain era yewaria emoa dengan bau pun biro aduh kau lu dari tangaroh asyiknya di jawalah do Pabyole lu suro asin payadure. Swan lu jine su lu shino. Asin payadu daga iya tuk tangu yau dhabi. Ero asin payadu eishi maro lama yani nero. Swan lu jine payu jwa. Tapunya deyabwe mulu jine jijili byolaita. Nangaro liu janyan dan dan duro gongi. Hera surare, hulai. Emo ane video. Jore de sekali de khusi di de dinia nao semayaru de video de ensiu. Eji jau ma lama ni jarone. Esemayaru jau de video. Sisinya ke bau ni nyabi bo. Sangari itu balu, balu kene itu waktu sisinya. Oh, malu je mana dunia lu tu sisinya ni de jora. Hulai. Hera udu bio ni dah. Biro sesiapa yang bawa mihabi, di ni ro dua ni awak jalan masih ro. Tapi ro bayi saya ni biasa ni. Tapi ro lu je mana lu lu biasa. Tapi ro di ni asal biro sesiapa ro
ဒီပြီးတော့အိမ်ရှိမှတော့လာပြီးတော့အိမ်ရှိကိုမနှင်းကြပါတော့နဲ့လို့ဒီလိုပြောတာဟုတ်လားဟိအဲ့ဒါကြံကြံတန်တန်သူတော်ကောင်းတွေနှုတ်ကကြံကြံတန်တန်သံဃာတော်အရှင်မြတ်တွေကိုဆဲဆိုပြီးတော့အဲ့ဒီလိုလွတ်တော့သူလုံနေတဲ့အဲ့ဒီမကောင်းတဲ့ကံတွေဟုတ်လားဟိအဲ့ဒီလုံရတဲ့ကိုဘသူကမြင်လို့ဆိုတော့ဝုဒဝဏမင်းကြီးကမြင်လာတဲ့ဘသူကမြင်အရောဝုဒဝဏမင်းကြီးကရေဝရီရဲ့လုံနေတဲ့လုံရတဲ့ကိုမြင်တော့ဟောမိုက်လိုက်တဲ့အမိုက်မှသာသနာနဲ့ကြုံရင်ကြုံ냐တော့လဲပဲသာသနာရဲ့တန်ဖိုးလဲနားမလဲဟုတ်လားဟိယရဏ၃ပါးနဲ့ဒီကူကယရဏ၃ပါးရှိရင်ရှင်းရတော့လဲပဲယရဏ၃ပါးရဲ့ယေစုတရားတွေကိုလည်းပဲမသိပဲနဲ့ကြံကြံတန်တန်ပြောဆိုပြီးတော့ဆွဆွဲစော်ကားတဲ့ရေဝရီအမိုက်မှဘုရားဒီတရားတဏှာဟောတော့အမိုက်မှလို့ပြောတော့တရှုကအငိုက်မှလို့ကြားပြီးတော့ဟောတို့ဟာတို့တရားနိုင်ဟမ်းမဆောင်နိုင်လို့ငှိုက်ထားဘုရားပြလင်ဘဝတို့អော်တယ်လို့ပြောနေအမှန်ဘုရားအမိုက်မှပြောတာပါအငှိုက်မှမပြောပါကိုယ်အောင်ငှိုက်ရှင်ငှိုက်မငှိုက်ရှင်နေခွင်းနဲ့မဆိုင်ပါဘူးဟုတ်လားဟိအေးအဲ့ဒါဝုဒ္ဓနာမင်းကဒီလောက်မိုက်မဲတဲ့အမိုက်မှအမိုက်မှနော်ဒီလောက်တော့မှယရဏ၃ပါးရဲ့ခြေသူကိုနားမလဲတဲ့ပြင်းမစော်ကားတဲ့အမိုက်မှနင့်ကိုလူပြီပါကြာကြာမထားဘူးဆိုပြီးတော့သူတော်ကောင်းนี่ငရေသားနှစ်ယောက်ကိုဘီလူရောက်ဆောင်ခိုင်းပြီးတော့အရှင်လက်လက်သူတော်ကောင်းนี่ငရေကိုရှာခိုင်းတာတေအောင်တော့မဆောင်တော့ဘူးသူတေအောင်ဆောင်နေသူတော်ကောင်းนี่မိုးလင်းသွားလိမ့်မယ်အဲ့တော့မြန်မြန်ရှာမှဖြစ်မယ်အဲ့တော့စေနာကြီးမထုတ်ခင်မင်းတို့မြန်မြန်သွားခေါ်ပေါ့ငရေသားနှစ်ယောက်ကိုဘီလူရောက်ဆောင်ခိုင်းပြီးတော့သူတော်ကောင်းนี่ဤဝရီကိုသွားခေါ်ခိုင်းတယ်မလားဤအဲဤဝရီသွားပြီးတော့ငရေသားနှစ်ယောက်ကလက်တစ်ယောက်တစ်ပဲသွားဆွဲတော့အဲ့ဒါလီသူတော်ကောင်းလူတွေကြောက်လွန်းလို့လန့်လွန်းလို့အဲ့ဒီကြားမှာသူနောက်မလုတော့ပါဘူးဆိုတဲ့အကြောင်းကိုငိုယူပြီးတော့ဒီလူဤနှစ်ကောင်တောင်းမှာခိုင်းမဲမရတော့ဝုဒ္ဓဝဏမင်းအမိတ်ကကြားလာဟုတ်လားဤအဲ့ဒါနဲ့လက်နှစ်ဖက်ဆွဲခေါ်ပြီးတော့သွားလာငရေကိုတန်းပြီးတော့မချသေးပါဘူးပဲခေါ်သွားလဲနတ်ပြည်ကိုခေါ်သွားပဲခေါ်သွားပြောပါပဲခေါ်သွားနတ်ပြည်ခေါ်သွားပြီးတော့နန္ဒီယရဲ့ဗိမာန်ကြီးကိုပြတယ်ဟုတ်လားဟိဘယ်သူဗိမာန်ကိုပြကြီးစံဘလောက်လှလိုက်တဲ့ဗိမာန်လဲလို့ပြလိုက်တော့အထဲမှာနန္ဒီယနဲ့သူတော်ကောင်းတွေနတ်သမီးတွေရှိတယ်မို့လားမှန်ပါဗျာအဲ့ဒါအတန်ကြာတော့နန္ဒီယကြီးကပြိမှန်နေရကိုထင်းပြတော့သူမှတ်မိသွားတယ်သူလင်ယောက်ျားမဟုတ်လားဟဲ့အဲ့ဒါနဲ့ငရေသားကြီးနှစ်ယောက်လက်ထက်ကနေပြီးတော့ငရေသားကနေပြီးတော့ဘီလူအောင်ဆောင်ထားတယ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ရဲ့လက်ထက်ကအတင်းယုံပြီးတော့ဟာသူ့ရဲ့လင်ယောက်ျားတွေ့ပြီးပေါ့ဒီပြိမှန်သူပိုင်တယ်သူလည်းဒီမှာပဲနေခဲ့မယ်ပေါ့အမွဲကူးမှသူကအမေလူမဆူစားပြီးသူကဒီထဲနေခြင်းနဲ့ဟိုကုသိုလ်လုံးတုံးကတော့နှခမ်းဆူပြီးတော့ဟုတ်လားစိတ်မပါတော့အိတ်ငိုက်ပြီးတော့သူကနေတာအခုမှသူကဗိမာန်နဲ့နေခြင်းနေတဲ့ဟင်အေးကြီးလုံးတော့ကုသိုလ်လုံးတုံးကတော့တက်တက်ကြွားကြွားနိုးနိုးကြားကြားထက်ထက်တန်တန်မလုတ်ဖဲနဲ့နော်အခုမှသူကဗိမာန်နဲ့သူကပိုင်နေလုံနေအဲ့ဒါသူနေပါရစေလို့အတင်းယုံတာပေါ့သူတော်ကောင်းနေဟုတ်လားဟိယုံပြီပဲဘီလူကြီးနှကောင်းကဆွဲထားတော့သူယုံလို့ရလားဟိအဲ့တော့မှဘီလူနှကောင်းကဘာပြောလဲဆိုတော့တင်နေရမယ်နေရဒီနေရာမဟုတ်တာကောင်းမှုကုသိုလ်တွေပြုလုပ်တဲ့ဟုတ်လားဟိတရားပွဲလာပြီးတော့တရားနိုင်မငိုက်တဲ့လူတွေနေတဲ့နေရာငိုက်တဲ့လူတွေအသွားမယ်နောက်ပိမှန်တစ်ခုသွားမယ်ပြောတာအော်တရားပွဲလာတယ်ဆိုတဲ့အကျဉ်းပါတယ်ဟုတ်လားဟိတရားနာတယ်ဆိုတဲ့သူတော်ကောင်းကြီးဒါကုသိုလ်စိတ်နဲ့လာတာပဲဒီရောက်မှဟမ်းမဆောင်နိုင်လို့ငိုက်ထားတော့ဘယ်တတ်နိုင်မလဲဒါပေမဲ့ဘုန်းကြီးတို့ကလေတရားပွဲလာငိုက်ပြီမဲ့
အပြည့်မပြောပါအောင်ဩငါတရားပွဲလာပြီးတော့ငိုက်ပြီးတော့အားပေးဖို့ရတယ်အိမ်မှာအိဋ္ဌာနဲ့ဆိုင်တော်သေးတာပေါ့ဟုတ်လားဟိအဲ့ဒါငိုက်လို့အားမရလို့ဟိုးနောက်ကကြောင်ခုပြီးတော့အိတ်နေဩဒီဘုန်းကြီးကသဘောကောင်းတယ်အပြစ်မပြောဘူးဩအိမ်မှာမအိပ်ဖဲနဲ့တရားပွဲမှာလာပြီးတော့ငါ့ကိုအားပေးတယ်လို့ဆိုပြီးတော့ပြန်ဖန်ပြီးတော့ဥပ္ပန္နသားတော့ကျေးဇူးတင်တာပဲအေးဘုအပြစ်ပြောနေဘုန်းကြီးမအခုဆုံးဖြစ်မှာဆိုတော့ပြန်ဖန်ကျေးဇူးတင်လိုက်တာအေးတာကဲကဲကဲထားပါတော့မပြည့်ဝနေလိမ့်မယ်အဲ့နဲ့သူတော်ကောင်းတို့သူတွေနင်နေရမယ့်နေရာဒီနေရာမဟုတ်ဘူးဆိုပြီးတော့လက်နှစ်ဖက်ဆွဲပြီးတော့အရှင်လတ်လတ်သူတော်ကောင်းကြီးတန်သာဝကငရဲဟုပြေချာတာမစင်ပင်ဗုဒ္ဓီနဲ့ပြည်နေတဲ့လောက်ဒီတပွားပွားရှိတဲ့အဲ့ဒီငရဲလေးဟုပြေချာတာတဲ့ငရဲကြတယ်ဆိုတာခမဲတို့နားလေအောင်မဲလွယ်လွယ်လေးပြောလိုက်မယ်မဲတို့ပဲဒီပါဒီပြုတ်တဲ့အခါကျတော့ပဲစီတရားပေါ်လိုက်မြုပ်သွားလိုက်အဲ့အဲ့လိုပေါ့ဗျာအဲ့အဲ့ဒီသဘောပဲတဲ့သူတော်ကောင်းတို့တွေဟုတ်လားဟိအရာငရဲ့တန်သာဝကငရဲ့ဟူကြသွားတာဒီပေမကြရာလားအရှင်လက်လက်ရှာခံရတာလားကုသိုလ်ကောင်းမှုတန်ဖို့လဲနားမလဲဟုတ်လားဟိယရနာ၃ပါးရဲ့ဂုံကျေးဇူးကိုလည်းပဲသူမသိပဲနေနော်ပြင်းမာစော်ကားကြီးတဲ့အတွေ့အကြုံမို့လို့ကြမ်းကြမ်းတန်တန်ပြောဆိုပြီးတော့ပြင်းမာတဲ့အတွေ့အကြုံဟုတ်လားဟိအရှင်လက်လက်ဘယ်ရှာခံပြောပါဘေရှားခံရတယ်တန်သာဝကအမိရတဲ့ငရဲကိုပြစ်ချလိုက်တာငရဲမှာအတန်ကြာမြုပ်ပြီးတဲ့အခါကျတော့မှငရဲကနေပြန်ပေါ်လာတော့အတန်လေးတဲ့တဲ့နဲ့ဇီဝရီညီးတယ်ဘယ်ကနေညီးတာဟုတ်တယ်ငရဲဦးရေကညီးတာဘလို့ညီးလဲအတန်တဲ့တဲ့ဆိုဘုန်းကြီးနဲ့မကြားတော့ခဲ့တာခင်ဗျားတို့မေးတာဘလို့ညီးလဲလို့အဲ့ဒါမှခဲ့ပြီမခွေးရောက်မှာပဲခဲ့တော့ဘုန်းကြီးလည်းအဲ့ဒါမကြားလို့အတန်လေးတဲ့တဲ့လေးညီးတော့ခင်ဗျားတို့များကြားမိလားလို့ဟမ်အိုးတန်သာဝကငရဲမှာရှိကြတဲ့ငရဲသူငရဲသားအပေါင်းတို့ဟုတ်လားဟိဘုရားတော့တဲ့တဲ့ညီးတာကဘုန်းကြီးကတော့អော်လိုက်မှခင်ဗျားတို့ကြားအောင်ငိုက်တဲ့သူကလန့်နှိုးသွားအောင်လေအိုးတန်သာဝကငရဲမှာရှိတဲ့ငရဲသူငရဲသားအပေါင်းတို့အကျဉ်တို့ဟဲ့ဒီငရေရများလွတ်လွတ်လူပြီးမှလူဖြစ်မယ်ဆိုရင်ဟုတ်လားဟိတရားပွဲလေညတိုင်းနာမှာတဲ့ဟမငရေကြမှာများတရားနာကျင်နေတဲ့သူကနာလို့ရသေးလားဒါနာတွေလည်းအဲ့ကြမှာပြုမယ်တဲ့ဟုတ်လားဟိငရေကြမှာဒါနာပြုခြင်းလဲဆိုလို့ပြုလို့ရမလားအဲ့ဒါကျဉ်တို့လူတွေကတော်တော်ခက်တယ်မလုံနိုင်တဲ့အချိန်ကျမှလှုပ်ရှင်တယ်လုံနိုင်တော့ကလုံမထားဘူးယူရီလိုပုံကူကြီးရန်ကုန်မှာတော်တော်များတယ်မကွေးတော့သိမ့်မတွေ့ပါဘူးဟုတ်လားအေးဟုတ်ပြီဟုတ်ပြီအဲ့ဒါအဖိုးကြီးပြောချင်တာကလုံနိုင်တော့ကိုလှုပ်ထားပါဟုတ်လားဟိကိုမလုံနိုင်တဲ့အချိန်ကျမှသူတော်ကောင်းကြီးလှုပ်ရှင်တယ်ဆိုလို့လှုပ်လို့ရပါမလားသူရေဝရီကြီးလေမန္တန်ရိယာကြီးဥဆောင်ပြီးတော့စီးပွားလဲရှားတယ်ဟုတ်လားဟိအေးအဲ့ဒါသူတော်ကောင်းကြီးဟိုကဥဆောင်ပြီးတော့ကုသိုလ်တွေလှုပ်တာတောင်မှနောက်ကနေပြီးတော့ဝမ်းမသာနိုင်ဘူးမို့လားလှုပ်နိုင်တဲ့အချိန်တုန်းကသူလှုပ်သလားမှန်ပါဗျာဝမ်းမြောက်ဝမ်းသာရှိသလားမှန်ပါဗျာအခုငရေကြမှာသူတော်ကောင်းကြီးအဲ့ဒါနဲ့ဘာလှုပ်ရှင်လဲကုသိုလ်ကောင်းမှုမှန်တယ်ရည်စိတ်ကူးတွေရှိတာတွေအကုန်ချောက်ပြောတော့တာအဲ့ကြမှာဒါနာတွေလည်းပြုရှင်နေသီလတွေလည်းဘာလို့ဒါတွေရောဒီလေသူတို့တန်တူတူနေတယ်လေတူတူပဲဟောတော့မှမရတော့ဘူးဒါနာတွေလည်းဘယ်ရောက်ပြီမှလဲလို့ဒါနာကိုလောက်ပြီသူတို့ဒါနတွေလည်းပြုမယ်အမလေးဟဲ့သီလတွေလည်းစောင့်တည်မယ်ရန်ကုန်ရောက်မှပြောအောင်မယ်လို့မကွေးနာရေးကူညီမှုသွားဟောတော့ငါဒီလိုပြောလိုက်တယ်လို့ဆိုတာကိုရန်ကုန်ရောက်ရင်ပြောမယ်အဲ့ဒါမပြောစီခြင်းတော့လက်ထိုးလိုက်ပေါ့တော်ပြီတော်ပြီမပြီးဝဲနေလိမ့်မယ်
ငါတို့အဲ့ရှင်နေမှာစုတရားကြည့်ဟောအဲ့မှာဒီလူတွေကတော်ပြီနော်ဘယ်ရောက်သွားမှန်းတော့မသိဘူးဘယ်ရောက်သွားလဲအဒါနာတွေလည်းပြုမယ်သီလတွေလည်းစောင့်ကြည့်မယ်သူကလေးနဲ့သူတော်ကဲ့အောင်ပြောဦးမှာပေါ့ဘာဝနာတရားတွေလည်းပွားမယ်လို့သူတော်ကောင်းကြီးအများကြီးပဲပြောတာတည်တည်လေးအဲ့ဒါပြောလိုက်ပြန်မျိုးသွားလိုက်ပြန်ပေါ်လာလိုက်ပြောလိုက်သူစိတ်ထဲရှိတာတွေအကုန်ချောက်ပြောတာအဲ့မဲ့သူပြောတိုင်းလုပ်လို့ရသေးလားလုပ်မရတဲ့နေရာရောက်နေပြီဟိုဗျဘယ်နေရာလဲအေးဦးဇင်းတဲ့တော်ကအလုံးစုံသူတော်ကောင်းတွေအခုလူပြည်လူဘဝလူဌာနဆိုတော့ဟုတ်လားကြီးကုသိုလ်ကောင်းမှုတရားတွေကိုစုံလင်အောင်လုပ်လို့ရနိုင်တဲ့နေရာမျိုးရောက်နေတာမို့လားကြီးအေးဘဝပတိသာပင်ကြီးဆိုတာလေဟုတ်လားကြီးအဲလှုပ်ရှင်တာမှန်တယ်များဒီနတ်ပြည်ရောက်ကြောင်းဒီလှုပ်မလားမြမပြည်နောက်ဆုံးကုံကုံပြောမယ်နိဗ္ဗာန်ရောက်သည့်တည်းအောင်ကုသိုလ်အလုပ်ဒီလှုပ်မလားလူဘဝနဲ့လှုပ်ခွင့်လှုပ်လေလှုပ်လေမရဘူးလားနည်းနည်းလေးအာယုပြုကြည့်ရင်ငရေတရိစ္ဆန်ပြိတာအတူတကယ်ဆိုတဲ့အပေလေးပုံမှာအဲ့လိုလှုပ်ခွင့်နဲ့ကုသိုလ်တွေလှုပ်ခွင့်ရှိသလားမရပါဘူးအဲကြောင့်လှုပ်ခွင့်ရှိတုံးမှလှုပ်ထားပါလှုပ်နိုင်တဲ့အချိန်မှလှုပ်ထားပါဟုတ်လားဟိဒီဝတီတို့လိုငရဲရောက်မှာအတန်လေးတဲ့တဲ့နဲ့ကြီးပြီးတော့လှုပ်ရှင်နေဆိုလို့လှုပ်လို့မရတော့ဘူးမို့လားဘာမရမှမသိညာမရမှမသိလှုပ်တာလေးထဲဦးမှာပေါ့ကောင်းမှုကုသိုလ်တွေလှုပ်လို့မရတော့ဘူးလို့ဒီလိုပြောပါအမလေးဟဲ့ပြောတော့သူတို့ကလည်းလေကုံမှာကြောက်လာအောင်ဒီငရဲကြရင်တော့လှုပ်လို့ရပါအောင်ကုသိုလ်လှုပ်တယ်လှုပ်လို့ရပါအောင်မလားဘုရားနိုင်တော်အခုလူဘဝလူဌာနမှာကုသိုလ်တွေစုံအောင်လှုပ်နိုင်ခွင့်ရှိတယ်မို့လားရှိပါဘူးပြောပါမရှိဘူးလားရှိပါဘူးဒီလူရတောင်းတကျင့်တိုင်းရဘဝပတိသာဆိုတာလေလူကျင်နာတွေကိုလူတဲ့အတိုင်းတောင်းတပြီးတော့ကောင်းမှုကုသိုလ်တရားတွေလှုပ်ခွင့်ရှိတယ်ပတိသာပင်နဲ့တူတယ်လူဘဝကြီးကိုယာထားကြတော့ဟုတ်လားကြီးအချိန်မီအခါမီကုသိုလ်အလုပ်တွေမလုပ်သင့်ဘူးလားမလုပ်ပါဘူးအဲ့ဒါလေးလှုပ်စီခြင်းလို့ဒါသတိပေးတာပါဟုတ်လားဒီအဲ့တော့သူတော်ကောင်းကြီးပေါ်လိုက်မြုပ်လိုက်နဲ့သူညီအတန်လေးတဲ့တဲ့နဲ့ညီးတာစောင့်နေရင်တော့တညာလုံးလေးပြီးမဲ့ကိစ္စမဟုတ်ဘူးအဲ့တော့ကြာတယ်တဲ့တခါတည်းသာအောက်ကြည့်ရှာလိုက်တော့သူတော့ယံကိုပေါ်မလာတော့သူမပေါ်လာမှတရားပြီးမှသူမြုပ်လိုက်ပေါ်လိုက်လုံနေပြောနေဦးမှာလေရုပ်ပြီးမို့လားမဟုတ်သဘောတူလားတရားနာတဲ့ပိဿံနဲ့ဘုန်းကြီးသဘောတူရင်ပြီးပြီလေအင်္ဂါလူသဘောမတူရင်နေပါစေသူကသူအင်္ဂါနေနေသဘောမတူတာဘာမှမဆိုင်ဘူးကဲအဲ့တော့သူတော်ကောင်းလေးဒီနေရာမှာဘုန်းကြီးညီကုန်းချုပ်ဘာပြောလို့လဲလို့ဆိုတော့ဒီဝိထုကြောင့်လေးမှာရေဝရီနဲ့နန္ဒီယနဲ့တအိမ်ထဲမှာအတူတူနေကြတဲ့အကျဉ်းလင်းမရဖြစ်နဲ့ပေါင်းသင်းပြီးတော့နေကြတဲ့ဇနီးမောင်နှံလေးမို့လားဟိဒါပေမဲ့တန်တရာခရီးသွားတဲ့အခါကြတော့အတူတူလားကိုလန်းနဲ့ကိုလန်းနန္ဒီယကိုကြတော့နတ်ပြည်ကစောင့်ကြည့်နေတယ်ဟုတ်လားဟိရေဝရီကိုကြတော့ဘယ်ကစောင့်နေတယ်เออအဲ့ဒါသူတော်ကောင်းလေးအတူတူနေကြတဲ့တအိမ်ထဲနေတဲ့ပုံကိုယ်ကြီးပြင်းများတော့လည်းပဲကိုလှုပ်တဲ့ကံအားလျော်စွာအကျိုးပေးသည့်အကျိုးစုခံရမှာမူလား၏။အဲကြောင့်ဒီနေ့နိုင်ကူညီမှုတရားသဘင်ဓမ္မသဘင်ဘွဲမှာကြွရောက်ပြီးတော့တရားနာကြတဲ့အားလုံးသောတန်တရာဆွေတော်မျိုးတော်ကြီးလည်းပဲနိဗ္ဗာန်ကိုမရောက်သေးလို့တန်တရာကျင်လေကြအောင်မယ်ဆိုရင်ကောင်းတဲ့အကျိုးတွေကအကျိုးစုခံနိုင်ကြဖို့ရန်အတွက်ဟုတ်လားဟိအခုပြစ္ဆုတ်ပံလက်ရှိရတဲ့ဘဝမှာမကောင်းမှုတွေနဲ့ပြောရမှာလားကောင်းမှုတွေနဲ့ပြောရမှာကောင်းမှုတွေနဲ့ပြောနိုင်မှာကိုယ့်ကိုကောင်းကျိုးတရားတွေကစောင့်ကြိုနေမှာတဲ့ဟုတ်လားဟိအဲ့ဒါပြီးထားတဲ့တရားကောင်းစဉ်နဲ့ဟောတဲ့တရားကြိုက်ပြီပေါ့ဒီဝရီနဲ့နန္ဒီယဝိထုကိုကြည့်ရင်ဒီဝရီလိုမဖြစ်ကြစီပဲနဲ့ဟုတ်လားဟိ
နန္ဒီယာဤလူသာသနာနဲ့တူအသိဉာဏ်ရှိတဲ့လူဘဝရာဂိုက်ဟုတ်လားဤဘုရားကပြီးတဲ့မှန်ကန်တဲ့အသိနဲ့သဒ္ဓါတရားရှိစွာကုသိုလ်ကောင်းမှုတရားတွေကိုစတဲ့တဘို့တို့ပြီးတော့ကြိုးစားနိုင်ကြပါစီကြိုးစားနိုင်ကြပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်မှာမိမိတို့လူလာတဲ့ဒုက္ခကသိင်ကင်းကြီးနဲ့နိဗ္ဗာန်ထိအောင်ရမောက်ပြုနိုင်ကြပါစီလို့ဆန္ဒပြုရင်ပြီးထားတဲ့တရားကောင်းစဉ်ပါတယ်လေဒီနန္ဒီယာလူကောင်းတဲ့နေရာကအကျိုးစုခံနိုင်တဲ့ခံရတဲ့ပုံကိုယ်ကြီးဖြစ်အောင်ကိုယ်ကိုယ်တိုင်ကြိုးစားမှရမှာနော်ဘုန်းကြီးကကြိုးစားပြီးလို့ရမလားမရပါဘူးအလုံးစုံတတိတရားလက်ကင်ထားပြီးတော့ကြိုးစားကြပါလို့တိုက်တွန်းရင်းစေနာကြီးနဲ့5မိနစ်ရှိပါပါပြီနော်ကဲအလုံးစုံတရားဤကုန်းချုပ်ကြအောင်နော်တော်ကျူလေးပါဆိုတဲ့အတိုင်းတို့ဘယ်နေရာကကျူမလဲတို့ကျူဆိုခြင်းအကျူဆိုခံခြင်းလားကောင်းတဲ့နေရာကောင်းတဲ့နေရာအကျူဆိုခံခြင်းတို့ဘာလို့ရမလဲလို့ဆိုတာလေးကဒါတရားနာပြီးတော့ဒီအတိလေးရှိဖို့ပဲဘုန်းကြီးကပြောသွားတာဟုတ်လားမှန်ပါဗျာအဲ့တော့ကောင်းတဲ့နေရာကအကျူဆိုခံခြင်းနဲ့ဆိုရင်ဗဇက်ကအော်နေလို့ရမလားမှန်ပါဗျာဘုရားရှိမှစူတောင်းယူနေရောမှန်ပါဗျာလက်တွေ့ကောင်းတဲ့အလုပ်တွေကိုမလုပ်ရမှလားလုပ်ရမှာဒီအချိန်ကြီးခံပြီးခန္ဓာကြီးသူတော်ကောင်းကြီးအခွင့်အရေးပေးတော့မှကောင်းတဲ့အလုပ်တွေကိုစွန့်နိုင်သမျှကြိုးစားပြီးတော့လုပ်ကြမယ်ဆိုရင်ဖရာဟောတဲ့ဒေသနာအရာကောင်းကျိုးတရားတွေကအစဉ်သင့်ကျိုးနေမှာပါလို့ဆိုတာကိုသဘောပေါက်ကြပြီးတော့ဟုတ်လား၏ကောင်းမှုကုသိုလ်တရားတွေနဲ့ပျော်မွေးကြပါပျော်မွေးနိုင်ကြပါစီလို့ဆန္ဒပြုရင်တုံမေပြီအများကကနဲ့မတူတရားတော်ကိုနာယူလေရှိကြကုန်သောသင်္ဍဂါဓမ္မပေါင်းသူတော်ကောင်းတို့သည်အပ္ပမာဒီနာမမေမလျော့မပေါ်မတန်ပြင်းပြထက်တန်မှန်ကန်သောတတိတရားဖြင့်တမ္ပါတိဌာကိုစီကိုငှသီလသမာဓိပညာသိက္ခာသုံးပါအကျင့်တရားဒီကိုပြည့်စုံအောင်ကျိုးစားနိုင်ကြပါစေကုန်သတည်ကျေစုလိုက်ပေါင်းလူဘုံဘဝရလာကြခဏအသက်ရှိလူဘုံဘဝရလာကြခန္ဓာအသက်ရှိသူကြည့်ပါဦးမိသူကြိုက်ကြိုက်မကြိုက်ကြိုက်ဖျားကြိုက်အောင်နေမိသူကြိုက်ကြိုက်မကြိုက်ကြိုက်ဖျားကြိုက်အောင်နေသို့ဖျားကြိုက်မှာလူဘဝမုတ်ရှာအခြင်းပြီဖျားကြိုက်မှာလူဘဝမုတ်ရှာအခြင်းပြီသို့ဒီမိမိတို့ရတဲ့လူဘဝအခြင်းပြီးပြီးနဲ့နိဗ္ဗာန်ထိအောင်သွားလူကြတယ်ဆိုရင်ဖရာကြိုက်အောင်နေကြပါဖရာကမကောင်းမှုတွေရှောင်ပြီးတော့ကောင်းမှုတွေကိုဆောင်ကျူးစားတာကိုကြိုက်တယ်မို့လားမှန်ပါဗျာမကောင်းမှုတရားနဲ့ပျော်မွေ့ပြီးတော့မကောင်းမှုတွေကိုရှောင်ကျဉ်နိုင်ကြတယ်ဖရာကြိုက်တဲ့ပုံကိုယ်တွေဖြစ်အောင်ကျူးစားခြင်းဒီညဟောတဲ့တရားတိုင်းကောင်းကျိုးတရားတွေကအစဉ်သင့်ကျူနေမှာပါဟုတ်လားယေပါပါအဲ့တော့ဘုရားဟူကြီးဘုရားဟူကြီးညူသလိုဘုရားဆုံးမတဲ့အဆုံးမတရားဟူလေးပဲယုံကြည်ကြည်နဲ့လိုက်နာကျင့်သုံးနိုင်ကြပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်မှာမိမိတို့လူလာတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းကြီးဖြစ်ကြပါစေအရှင်ဘုရား
တပည့်တော်များသည်သဒ္ဓါသီလသာဃပညာလေးပြာသောတရားအညီအမျှအညီအမျှခါရှိကြ၍အလူရကအလူတွင်အမျက်ဆုံးဖြစ်သောဓမ္မဒါနတရားအလူအမတဒါနအမြိုင်နိဗ္ဗာန်အလူကိုကြည်ကြည်ပြူပြူပေးလူကြပါကုန်၏အရှင်ဖရာဤကဲ့သို့လူတိုင်းရသောမြတ်ကောင်းမှုကြောင့်တပည့်တော်တို့သည်ကိုယ်လည်းကျမ်းမာစိတ်လည်းချမ်းသာပစ္စည်းဥစ္စာရတနာအပြားပြားတွေ့ဝါကြ၍ဥခြင်းနာခြင်းသိခြင်းတို့၏ကင်းရာအမှန်မြတ်နိဗ္ဗာန်ကိုလွယ်ကူသောအကျင့်လင်းမြန်သောအတိဉဏ်တို့ဖြင့်မြေမောင်ပြုရပါလိုကုန်၏အရှင်ဘုရားဘုရားတပည့်တော်တို့ညီညီညာညာကောင်းစု၍ပြုလုပ်ကြရသောကုသိုလ်တို့ဤအဖို့ဘာကကိုရှိဥစွာမြင့်မို့တောင်ဟုမကကျူသည်လက်ရှိဖြစ်သောမိခင်ဖခင်လက်မဲ့ဖြစ်သောမိခင်ဖခင်ဆရာသခင်ယေရှုရှင်တို့အားအစထား၍အထူးအားဖြင့်မေတ္တာရှင်ကိုးဥအဖွဲ၌ပါဝင်သောဝေလွန်အနိစ္စရောက်သွားသောမတ်မောမောအားကုသိုလ်အဖို့ရပါစီယံရောက်ပါစီယံအမြအမြတိဝေပါဤအမြရာ၍ကိုစိတ်နှပြပြန်မာချမ်းသာကြကုန်သည်ကိုစိတ်နှပြပြန်မာချမ်းသာကြ၍လူရာဆန္ဒဤဝါကြသည်ชิจะบาสีคงดอกุโตอเมอเมอเมอยู่รอผู้จะบาคงดอกุโตอเมอเมอเมอยุรมุจะบากงโตอาตุบาตุกุโตอเมอเมอเมอยุรมุจะบากงโตอาตุบาตุบาตุအလုံးမသက်ရှိကြမှာစိတ်ချမ်းသာ၍မြတ်ဗုဒ္ဓသာသနာတော်ကြီးကိုလ ీల ပမာတင့်တယ်အောင်စောင့်ရှောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစီ